ရှင်းရောင်ဆရာတော်မှာတရားဟောကြားမှာဖြစ်တဲ့တွင်အလ်ဟာရှ်မော်လာနာမူတီအစ္စမာအီဆွာဟီမူဂျာဘလီရှင်းရောင်ဆရာတော်ကြီးမှာစင်မင်းစင်မင်းချက်သူကြွရောက်ပေးပါရန်လေးစားစွာဖြင့်ပန်ကြားအပ်ပါလေခမညာسلام عليكم ورحمة الله وبركاته الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم لقد جاءكم رسول من أنفسكم عزيز عليه ما عنتم حريص عليكم بالمؤمنين رؤوف رحيم فإن تولوا فقل حسبي الله لا إله إلا هو عليه توكلت وهو رب العرش العظيم صدق الله العظيم چاولا جارو سيار کے چیتے گانے اے لنو تروگے جوتا جوتمی پاؤو کیا بلہ رب الاول انا چھتے इसने ला रे ने मा रबिल औला हा अलो मे तुम्या ते ला अलो मे मुम्या ला रे ला तला फि तमालो जो जी मुहम्मदुर रसूलुल्लाह सल्लल्लाहु अलैहि वसल्लम यकुल रबिल औला मा बे फामि नो मुगे रे रबिल औला मा बे तमालो जी सल्लल्लाहु अलैहि वसल्लम मक्का गन ने मदीना को हिजरत लो तो मुगे रे ရဗီအဝ္ဝလမှာပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလိဝဆလမ်ဒုနီယာကနေခွဲခွာတော်မူခဲ့တယ်အလ္လာဟ်မိခံတော်မူခဲ့တယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလိဝဆလမ်ဘယ်နည်းဖောင်းနေခဲ့တယ်အဲ့ဒီနေ့ကဘာပေါ်မှာအလုံးမဲ့အောင်းဖို့ကောင်းတဲ့ကောင်းရာတွေဖြစ်ပေါ်ခဲ့စီတဲ့ဆန်းဆောင်ဒီနေ့မှာလာရှိတယ်ဘယ်နည်းတမန်တော်မြတ်ကြီးဖောင်းနေခဲ့လဲအဲ့ဒီနေ့ကစ္စရာရဲ့လမ်းတော်ထဲမှာဇလ်ဇလာတွေဖြစ်လာတယ်ကစ္စရာဘီဒီရဲ့လမ်းတော်ထဲမှာဇလ်ဇလာတွေဖြစ်လာတယ်ဘယင်းရဲ့လမ်းတော်ထဲမှာရှိတဲ့မုတ်တန်ကြီးဆလီတဲ့ကတမဟုချင်းပြိုလဲသွားတယ်ဘယင်းရဲ့လမ်းတော်ထဲမှာရှိတဲ့မိဘုံကြီးကနေသက်သွားတယ်ကစ္စရာဘီဒီမြတ်ကြီးကဒီအကြောင်းအရာကိုမြင်ပြီးတော့တော်ပဲခိမ့်လန့်သွားတယ်မနေ့ကတော့သူ့ရဲ့တိုင်းပြည်မှာရှိတဲ့အကြီးဆုံးဘုန်းတော်ကြီးကိုပင့်ခေါ်ပြီးတော့ညကလမ်းတော်ထဲမှာဖြစ်တဲ့အကြောင်းကိုသင်ပြဘုန်းတော်ကြီးကမပြောလေဆိုရင်ငါတို့ရဲ့ချမ်းစာအုပ်တွေထဲမှာလာရှိတာနဲ့ဘယ်နည်းကစ္စရာရဲ့လမ်းတော်ထဲမှာဇန္ဒလာတွေဖြစ်လာမယ်ဘယ်နည်းကစ္စရာရဲ့လမ်းတော်ထဲမှာရှိတဲ့မုတ်တန်ကြီးတွေကပြိုလဲသွားမယ်ဘယ်နည်းကစ္စရာရဲ့လမ်းတော်ထဲမှာရှိတဲ့မိဘုံကြီးကနေသက်သွားမယ်အဲ့ဒီနေ့နောက်ဆုံးတမန်တော်မုဟမ္မဒူရာဆူလူလာဆလ္လာလာဟ်အလိဝဆလ္လမ်ဖာမီပြီးဖြစ်တယ်ဟာဘယ်နည်းတမန်တော်ကြီးဖာမီငယ်လေအဲ့ဒီနေ့ကဘာပေါ်မှာအဲ့ဒါလိုအာအောဖို့ကောင်းတဲ့အကြောင်းအရာတွေဖြစ်ပေါ်ခဲ့တယ်တမန်တော်ကြီးမဖမ်းမိငင်းလေးကလည်းအရင်ရင်စားစားဖို့ဒီထဲမှာနောက်ဆုံးတမန်တော်ဖမ်းမိမယ်ဆိုတဲ့အကြောင်းအရာလေးလာရှိသားတဲ့တောင်းတဲ့ကျမ်းထဲမှာဇဘူကျမ်းထဲမှာအင်ဂျင်ကျမ်းထဲမှာကျမ်းကြီးကျမ်းငယ်တွေအားလုံးမှာနောက်ဆုံးတမန်တော်တစ်ပါးတည်းဖွင့်လာမယ်ဆိုတဲ့အကြောင်းအရာလေးပါရှိတယ်စီတဲ့ချမ်းစာအုပ်ဒီထဲမှာအကြောင်းအရာခုလာရှိတဲ့တမန်တော်ကကြည့်ဖို့မဖမ်းမိနေမြေပေါင်းနာရအင်းကဂျမန်နိုင်ငံမှာအုပ်ချုပ်နေတဲ့ရှာယီသူပဘရင်ကြီးကတိုင်းငံတဲ့ရင်းနဲ့မက္ကာကိုရောက်တယ်မက္ကာကနေအစ်စ်မဒီနာကိုရောက်တယ်မဒီနာကိုရောက်တော့မဒီနာမြို့မှာရှိတဲ့မဒီနာမြို့ရဲ့အနေအထားကိုကြည့်ပြီးတော့ဘယင်းကြီးနဲ့သူတို့အာလင်အပါလီရာနဲ့ပါလာတဲ့တောင်းတဲ့ချမ်းပင်ကြီးကြီးတွေ
အခုမဒီနာကိုရောက်တယ်မဒီနာမြို့ရဲ့အနေထားကိုကြည့်ပြီးတော့အဲဒီအာလင်အပါလေးရကအချင်းချင်းပါတော့လေဆိုရင်နောက်ဆုံးတမန်တော်ဟေဂျရက်လုံးမဲ့မြို့ဟာအခုငါတို့ရောက်နေတဲ့ဒီမြို့ပဲဖြစ်တယ်အဲဒီတော့ငါတို့ဒီမြို့မှာပဲနေလိုက်မကောင်းဘူးလားဘယင်ကြီးကိုငါတို့ရှောက်ထားရအောင်ဘယင်ကြီးကိုရှောက်ထားတယ်ဘယင်ကြီးကျွန်တော်တို့ရဲ့တန်းစာအုပ်ဒီထဲမှာနောက်ဆုံးတမန်တော်တပါးတတိပွင့်မယ်ဆိုပြီးတော့လာရှိတာလေအဲ့ဒီတမန်တော်ဟာမိမိရဲ့ချက်မျိုးကိုစုံပြီးတော့မျိုးတစ်မျိုးကိုခေကျရဲလုံးမယ်ဆိုပြီးတော့လာရှိတာလေအေးအခုကျွန်တော်တို့ရောက်နေတဲ့မြို့ဟာအဲ့ဒီနောက်ဆုံးတမန်တော်ခေကျရဲလုံးမယ်မြို့ပဲဖြစ်တယ်အဲ့တော့ဘယင်ကြီးခွင့်ပြုပါကျွန်တော်တို့ဒီမြို့မှာပဲနေလိုက်ကြသည်ဆိုင်သဘာဘယင်ကြီးကအာလင်အပါလေးရသလုံးကိုခွင့်ပြုခဲ့တယ်အားလုံးအတွက်အိမ်တော်ကြီးတွေစီစဉ်ပေးခဲ့တယ်အဲဒီနောက်နှစ်ထပ်အိမ်ကြီးသလုံးကိုဆောက်ခဲ့တယ်ကျွန်တော်တို့အားလုံးကြားလို့ပါတယ်တမန်တော်ကြီးမက္ကာကနေဟစ်ရဲလိုပြီးမဒီနာကိုရောက်လာတဲ့အခါမှာအဘူယုဘ်အန်ဆာရီတခင်ကြီးရဲ့အိမ်မှာ၆နာသီသီအဘူယုဘ်အန်ဆာရီတခင်ကြီးရဲ့နှစ်ထပ်အိမ်မှာ၆နာသီသီဆဲခုံခဲ့တယ်လို့ကျွန်တော်တို့အားလုံးကြားဘူးကြတယ်အေးစီရက်တန်းစာအုပ်ဒီထဲမှာရေးတယ်အဲ့ဒီအိမ်ဟာအဘူအယုဘ်အန်ဆာရီရဲ့ကိုယ်ပိုင်အိမ်မဟုတ်ဘူးအဲ့ဒီအိမ်ဟာရှိုင်းသုဘ်ဘယင်ကြီးကနောက်ဆုံးတမန်တော်မုဟမ္မဒုရ်ရဆူလုလာအတွက်ဆောက်ပေးထားတဲ့အိမ်ဖြစ်တယ်ရှိုင်းသုဘ်ဘယင်ကြီးကသာလင်းလောင်ရေးတယ်အဲ့ဒီထဲမှာဂနာလီကိုရေးတယ်ကျွန်တော်ဟာသုဘ်ဘယင်ဖြစ်ပါလေကျွန်တော်ဟာအရင်နောက်ဆုံးတမန်တော်ကိုဆောက်ယူနေပါလေကျွန်တော်ရဲ့ဘဝဇင်းနဂီသက်သမ်းမှာတမန်တော်နဲ့ဆုံရမယ်တွေ့ခဲ့မယ်ဆိုရင်တမန်တော်ရဲ့ကြီးရဲ့လက်ပေါ်မှာကျွန်တော်အီမန်အစ္စလာမ်ကိုလက်ခံပါမယ်တမန်တော်ရဲ့ခြေထောက်ကိုဆေးပြီးအဲ့ဒီရေကိုကျွန်တော်ပေါက်ပါမယ်ဆိုပြီးလင်္ကာလေးတွေကိုရေးပြီးတော့အဲ့ဒီဆံရွက်ကိုရွှေနဲ့လုပ်တဲ့ချုပ်ထဲမှာထည့်တယ်တကရွှေချုပ်ကိုမြေချုပ်ထဲမှာထည့်ပြီးအဲ့ဒီအာလင်အပါလေးရလင်္ကာလေးအကြီးဆုံးအာလင်မြတ်လက်ထဲမှာအမာနတ်အနေနဲ့ပေးခဲ့တယ်ခန္ဓာရဲ့ဘဝဇင်းနဂီသက်သမ်းမှာအဲ့ဒီကောင်ဆုံးကမန်တော်ပြင်းနေတယ်ဆိုရင်ကျွန်တော်ရဲ့ဒီအမန်က်ကိုပြေးပြေးပါအခင်းကြီးခန္ဓာရဲ့သက်သမ်းမှာအဲ့ဒီကောင်ဆုံးကမန်တော်နဲ့မကြုံခဲ့ရင်လေခန္ဓာရဲ့သားရှင်ကြီးစိုးရဲ့လက်ထက်မှာဒီအမန်က်ကိုအနားပေးခဲ့ပါဆိုလိုချင်တာကသမန်တော်များကြီးတနည်းပွင့်မယ်ဆိုတဲ့အကြောင်းအရင်ဇန်ဆောင်ပြည်ထဲမှာပါရှိပြီးတာဖြစ်တယ်သမလုံးရဲ့မုဟမ္မဒ်ရာဆူလူလာဆလ္လာလာဟူအလัยဟိဝဆလမ်ခရစ်တကြီး950ခုနှစ်ဣဖရလ90နှစ်ရဲ့နေ့အာမုလ်ဖီရဘီလ်အဝလဆနီယေနေ့တနင်္လာနေ့မနေ့မိုးတောက်ချိန်မှာဖောင်းနေတော်မူခဲ့သမလုံးရဲ့ဖောင်းနေတဲ့အချိန်မှာဖာခမဲတော်ဟဇရတ်အဗ္ဒူလလာဝါလူလာရှာဂေဘီဖြစ်တဲ့သမလုံးဖာဆိုးဘဝနဲ့ယသီဘဝနဲ့ဒုညာလောကကိုရောက်ရှိလာခဲ့အမလုံးမြကြီးအမေရဲ့ဝန်ပိုက်ခဲကနေကျွန်းနေတဲ့အချိန်အမလုံးမြကြီးအမေရဲ့ဝန်ပိုက်ခဲကနေကျွန်းနေတဲ့အချိန်ဝန်ဆွေမားဖြစ်တဲ့အဗ္ဒူရာမန်မီတဲ့အောဗီယမိခင်သူ့နာမည်ရှေဖာလို့ခေါ်တဲ့ရှေဖာတခင်မဟာဝန်ဆွေမားဖြစ်တဲ့ဆောင်ရွက်ပြီးခဲ့တဲ့ကလေးပြောင်းမွေးလာပြီဆိုရင်အမေရဲ့ဝန်ပိုက်ခဲကနေကျွန်းလာပြီဆိုရင်သူ့ရဲ့ခန္ဓာကိုယ်မှာအငြိချီးတွေပါတယ်သို့သောတမန်တော်များကြီးအမိဘိုက်တဲ့ကနေကျွလာတဲ့ကမှာလူလူကြီးခါလာကိုယ်တည်းမှာအညစ်အကြေးတွေမပါခဲ့ဘူးတမန်တော်မခ်သူန်အဖြစ်နဲ့ဖောင်းနေတယ်တမန်တော်နာဖူရီဒာအဖြစ်နဲ့ဖောင်းနေလာခဲ့တယ်တမန်တော်များကြီးဟာခတ်တရာလုံးပြီးတာဖောင်းနေလာခဲ့တယ်တမန်တော်များကြီးကချက်ချိုးချပြီးတာဖောင်းနေလာခဲ့တယ်ခတ်တရာလုံးပြီးဖို့မလိုတော့ဘူးချက်ချိုးချပြီးဖို့မလိုတော့ဘူးတရှိလုံးပြီးဖို့မလိုတော့ဘူးသမန္တကြီးဖာမီမီတဲ့နောက်မှာမိခင်အာမနတ်ခင်မယက်အင်းငယ်သမန္တကိုလို့တိုက်ခဲ့တဲ့အဲဒီနောက်သမန္တရဲ့ဦးလေးအဘူလဟာဘီကျွန်မဆူဘိုင်ဘာယက်အင်းငယ်သမန္တကိုလို့တိုက်ခဲ့တယ်အဲဒီနောက်သမန္တရဲ့ဖာခမဲတော်ဟာဒတ်အဗ္ဒူလလာရဲ့ကျွန်မအုမ်မေအိမ်မန်ကလည်းယက်အင်းငယ်လို့တိုက်ခဲ့တယ်အဲဒီနောက်နန်းနဲ့နန်းခွဲခါလီမာဆာဘီယာခင်မသမန္တကိုလို့တိုက်ခဲ့တယ်မင်းနဲ့လည်းခွေလို့တက်ကြည့်တဲ့တော့မှခလီမဆာဒီယာကမဟာတမန်တော်ကိုအမိရဲ့လက်ထဲမှာပြန်လဲအနံခဲ့တယ်။အဲဒီနောက်တမန်တော်ရဲ့တက်တော့ငါးနှစ်ချောင်းနေပြီးရောက်လာတဲ့အခါမှာမိခင်အာမင်နာကမကလည်းအလ္လာဟ်မိတ်ခံတော်မူခဲ့။ယတိဘဝကနေဒုရရတိမြေဘဝကိုရောက်သွားတယ်။အခုအမိလည်းမရှိတော့ဘူးအဖေလည်းမရှိတော့ဘူး။အခေါအာမင်နာကမကမဆင်းလာမိလေဆိုရင်ဩငါသားလေးဟာသူ့အဖေရဲ့နင်းနာကိုမမြင်နိုင်ရဘူးအဖေရဲ့အကျိုးကိုမခိုလိုက်ရဘူး
நானே தனி வரோ தீமரே மத்தி பூ நாம தீ நீ நான் தானே பூ சூப்பிரிய கபருக்கு நினைக்கிறேன். ಎದುರು ಸೇನಾಭಿರೋ ಬಿಕೆ ಆಮಿನಾರ್ ಕೆಮಾಹ ನಾನಿ ಚೌಮಿ ಯೋಶಿರೆ ಮಿಮಿ ತಾಲಿ ತಮಾನಮ್ಯ ಕು ಕೋಬಿ ಐಮಾ ಶಿರೆ ಚುಮಾಲಿ ಉಮ್ಮಿ ಐಮಾನ್ ಕು ಕೋಬಿ ದಿಮಿ ತಾದು ಲಿ ತೌಯೋ ಹ ಮಕ್ಕಾಗ ಲಿ ಬದಿಗಾ ಕು ನಾಜ ತಮಾನಮ್ಯ ಶಿಯ ಫಾಕೆ ಹಜರತ್ ಅಬ್ದುಲ್ಲಾ ಮಕ್ಕಾ ದಾವ ದೋ ಅಯೌವೆ ಕೈಸಾ ನೆ ತ್ವಾಯಿ ನೆ ಮದೀನಾ ಮಾ ಕ್ವೈಲೋ ಮಿರೋ ಮದೀನಾ ಮಾ ಬೆ ತಫಾನ್ ಲೋ ಠಾರೆ ಅಕು ಬಿಕೆ ಆಮನಾ ಕಿಮಾಹ ಮಿಮಿ ತಾಲಿ ಗು ಅಫೆ ಕಬರ್ ಗು ಪ್ಯಾಗೇರೆ ನಾನೆ ಚೌನಿ ಯು ಶಿರೆ ತಾಲಿ ಅಫೆ ಕಬರ್ ಗು ಜಿಯಾರೆ ಲೋಕೇರೆ ಅಫೆ ಯ ಚಿನ್ಯಿ ಮಾ ಯಕ್ಕೇರೆ ಯೈರಿ ಚಾಗೇರೆ ಆಮನಾ ಕಿಮಾ ಗಾಲೆ ಮಿಮಿ ಯ ಕಿಮುನೆ ಗು ದರಿರಿ ಜಾನಾರೆ ಜೋರಿರೆ ಶಿಮ ತ್ವಾಬಾಲೆ ಲಾ ಚಮ ಕಲಿ ಮಿನ ಮಿಯಾರೋಮೆ ಹಜರತ್ ಅಬ್ದುಲ್ಲಾ ಗ ಮೈಮಾ ಯೆ ನಮಿ ಕಲಿ ಮಿನ ಮಿನಿ ಗೆ ಜೌನಾ ಮಾ ಬಾ ತಸಲ್ಲಿ ಬೀ ಬಿರೋ ನಾವು ಥಕ್ಕಿರೋ ಭಾಗ್ಯ ವಾರಿ ಸುಯಿ ಆಮಿನ ನಾನು ಕೌನೇರಿ ಲಾಮಿ ಸುಯಿ ನಾನು ಕೌನೇರಿಯೇ ಕಲ ಔದಿ ನೀರಿಯ ಚೂರ ಚಾರಾನೆ ಮೇ ಐ ಮೊಂಗಾನೆ ಸೇನಾದಿ ಮಾಗು ಚುವಾಮೆನೋ ಕೌನೇರಿ ಯಾವ ಲಾರೆ ಆಮಿನ ಕಿಮ ವಾತಾ ವಾರೆ ಐ ಮೊಂಗಾನೆ ಸೇನಾದಿರೋ ಸೇವ್ ಚಿ ಸೇವ್ ಚಿ ಮೆನಾರಿ ಗುಲೈ ಕಿರೋ ಚಿ ನೀನೆ ಮಿನಿಯ ಕಿಮೋನೆ ಹರ ಅಬ್ದುಲ್ಲಾ ಗುಲೈ ಶಾರೆ ಶಾರು ಮಯಾರೋ ಹು ಮತ್ತಿರೋ ಹು ಮೀರೆ ಚಮ ಯೌಚ ಬಮಾಲೆ ಅಬ್ದುಲ್ಲಾ ಬಮಾಲೆ ಹೇ ಮೇ ಯೌಚ ಅಬ್ದುಲ್ಲಾ ಮದೀನಾ ಮಾ ನೀ ಥೈ ಮಕೌ ಚಿ ಬಿರೋ ಕ್ವೈಲು ದ್ವಾಬಿ ನಾರೋ ತು ಗು ಮೀ ಲೌ ಖೇಲೆ ಬಿ ದಫಾ ಲೌ ಖೇಲೆ ಬಿ ಏರಿ ಚೌ ನೀ ಗು ಆಮಿನಾರ ಕಿಮ ದರಿ ದಿ ಜಾ ಲಾರೆ ಮೇ ಇರಿ ಚಾ ಲಾರೆ ತು ದೋ ಆಮಿನಾರ ಕಿಮ ನ್ಯೂ ತೈ ಬಿರೋ ಕಲೇ ಯೆ ಲೆ ಕು ಸ್ವೇ ಬಿರೋ ದಿಮಿ ತಾದು ಲೆ ಮದೀನಾ ಗಾ ಮಕ್ಕಾ ಗು ಜಲಾರೆ ಮಕ್ಕಾ ಗು ಜಲಾಯಿ ನೀನೆ ನಕುನ ತನಿಯ ಅಬವಾಲ ಸುರೆ ನಿಯ ಎರಿ ನಿಯ ಗು ಜೌದೆ ಕಮ ತಮನೋ ಯೆ ಮಿಕೆ ಹಜರತ್ ಆಮಿನಾರ್ ಕೆಮ ಜೌಜಿ ನಲೌ ಜಾ ಪಿರೋ ಅಲ್ಲಾಹ್ ಮೈ ಖನ್ವಾರೆ ಅಲ್ಲಾಹ್ ಅಲ್ಲಾಹ್ ಮಾಮಲೋ ನೆ ಮೂರೆ ಅಲ್ಲಾಹ್ ಮಾಮಲೋ ನೆ ಮೂರೆ ಅಲ್ಲಾಹ್ ಮೌತ್ ಪೀಮೆ ಪೀ ತಮನೋ ಯೆ ಮಿಕೆ ಮೋ ಮಕ್ಕಾ ಮಾ ಮೌತ್ ಪೀನು ಮಯಾಹುನಾ ಅಲ್ಲಾ ಮೌ ತಿಮೆ ಪಿ ತಮಾನೋ ಯೆ ಮಿಖಿಮು ಮದೀನಾ ಮಾ ಮೌ ತಿಲು ಮಯಾಬುಲಾ ಮಕ್ಕಾ ಮಾ ಯೌಚಾ ಬಗ ಅನ್ಯೂರಿ ಶಿರೆ ಮದೀನಾ ಮಾ ಆಮಿನಾ ಕಿಮಾ ಯೆ ಅನ್ಯೂರಿ ಶಿರೆ ಅಕು ಮುಹಮ್ಮದು ರಸೂಲುಲ್ಲಾ ಯೆ ಮಿಖಿ ತಮಾನೋ ಮೆ ಕಿಯೆ ಮಿಖಿ ಹಜರತ್ ಆಮಿನಾ ಅಬವಾ ಸುರೆ ಮಿಯಾ ಮಕ್ಕಾ ನೆ ಮದೀನಾ ಜಾರಾ ಮಾ ತೋ ತೌನಿ ಜಾರಾ ಮಾ ಸೌದಿ ನೈಂಗ ದಿನಿ ಬರೋ ತೋ ತೆ ಬಾಬಿರೆ ಎರಿ ಗು ಬಾಬೋ ತೆ ಸರೋ ಬೆ ಕೆ ಯೆ ಕೆಸೆ ನೆ ತ್ವಾಯಾರೆ ಅಲ್ಲಾ ಕೌಫಿ ಪೀಲು ಎರಿ ನಿಯಾ ಗು ಚನೋ ಜೌಖೇರೆ ತಮಾನೋ ಯೆ ಮಿಖಿ ಯೆ ಕಬರ್ ಗು ಚನೋ ಜೌಖೇರೆ ತಮಾನೋ ಯೆ ಮಿಖಿ ಯೆ ಕಬರ್ ಗು ಚನೋ ಜಿಯಾರಾ ಲೋಖೇರೆ ಎರಿ ತೌನಾ ನಿ ಸುತ್ತಾ ನಿರೆ ಜಾರಾ ಮಾ ಮುಹಮ್ಮದು ರಸೂಲುಲ್ಲಾ ಯೆ ಮಿಖಿ ಅಲ್ಲಾ ಮೆ ಕನೋ ಮುಗೇರೆ ನಾವು ಸೌ ಕ್ವೈಲು ನಿನೆ ಚೆ ಮಿಮಿಯ ತಾಲಿ ಗು ಚುಮ ಉಮಿ ಐಮನ್ ಯ ಲೆಸೆ ಮ ಅಕ್ಕೆರೆ ಉಮಿ ಐಮನ್ ದಂಗ ತಾಲಿ ಬಾನೋ ಮಿತಿ ಗ ತಾಲಿ ಗು ತು ಅಪೋ ಯ ಲೆಸೆ ಮ ಅಪ್ಪಿ ಲೈ ಬಾ ಅಕು ಯೌತಿಯ ಆಮಿನ ಕಿಮ ಅಲ್ಲ ಮೈ ಕಂದ್ವಾರೆ ಯೌತಿಯ ಲೇ ಬಿಲೋ ಕ್ವೈಲು ನೋರೋ ಅಕು ಖಲಿ ಗ ಅಮಿ ಗು ಖೋರಾ ಬೋ ಅಮಿ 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 ಖೋರೆ ತು ದ ಅಮಿ ಗು ಖೋಲು ಮಿಯಾರೋ ಹು ಅಮಿ ಗ ಸಗಾ ಮ ಟೋ ನೈ ನೋ ಹು ಅಮಿ ಗ ಸಗಾ ಮ ಟೋ ರೋ ಖಲಿ ಗ ಅಮಿ ನ ಫುಲಿ ಗು ನಾ ಲೈ ಅಮಿ ಪಾಲಿ ಗು ನಾ ಲೈ ಅಮಿ ಅಮಿ ಸು ಬಿರೋ ಮೈ ಸಲ್ಲ ನ ಅಮಿ ಗು ಖೋ ನಿ ರೇ ತು ದ ಅಮಿ ಖಿ ಬ್ಯಾ ಸಗಾ ಮ ಟೋ ನೈ ನೋ ಹು ಅಲ್ಲಾ ಕಬರ್ ಬರು ತೂರೆ ಅಲ್ಲಾ ಬೇತಿ ಮೇ ಉಮ್ಮೆ ಐಮನ್ ಮೇ ಶಿರೆ ಉಮ್ಮೆ ಐಮನ್ ಬೇ ಕಬರ್ ತೂರೆ ಲೋ ಥಿಯಾರೆ ಉಮ್ಮೆ ಐಮನ್ ಕಬರ್ ತೂಬಿರೋ ಆಮಿನರ್ ಕಿಮಾ ಗು ಕಬರ್ ಗು ಥೇಲೈ ದೇ ಅರಿ ನೋ ಅಪೋಗಾನಿ ನಿಜಿರಿ ಉಮ್ಮೆ ದೇ ಅಕು ಖಲೀಗಾ ಅಮೆ ಗು ಮಮಿಯಾರೋ ಅಮೆ ಕಬರ್ ಗು ಫಕ್ಕಿರೋ ಗೋರೆ ಅಮೆ ತಾದಿ ಮಾ ಅಪೇ ಲೇ ಮಶಿಬು ತಾದಿ ಮಾ ನಿಕು ಮೌನ್ ಮಾ ಲೇ ಮಶಿಬು ತಾದಿ ಮಾ ಅಮೆ ತಿಯಾವ್ ಥೇ ಶಿರಾ ಅಮೆ ನಾ ತಾ ಗು ಥಾಬಿರೋ ತ್ವಾಲೈ ದಿನಾ ಉಮ್ಮೆ ಐಮನ್ ಕಿಮ ಕಲೆ ಗು ಚೌಮೋ ಬಿರೋ ಕಲೆ ಗು ಖೋಲಾರೆ ತೌಮುದಾರಿ ಎರಿ ತೌಮುದಾರಿ ಗಾಲಿ ಬಿರೋ ಖೋ ಸಿನಾರ ಸಿರೆ ಚಾನ್ಸ್ ಔದಿರಿಯ ಮಾ ಜೀರೆ ತಮ ಮಗ ಉಮ್ಮೆ ಐಮನ್ ಯ ಲೆಟ್ರೆ ಗಾಲಿ ಮಿಮಿಯ ಲಕ್ಕು ಪೋಕ್ಷ ಬಿರೋ ಜಾಮಿರೋ ಅಪೋ ಗು ತತ್ತಿ ಲಾರೆ ಜಾಮಿರೋ ಅಮೆ ಕಬರ್ ಗು ಪತ್ತಿರೋ ಗೋಗೆರೆ ಅರಿ ನೋ ಉಮ್ಮೆ ಐಮನ್ ಚೌಮೋ ಬಿರೋ ಕಲೆ ಗು ಮಕ್ಕಾ ಗು ಖೋವಾರೆ ಮಕ್ಕಾ ಗು ಯೌದೆ ಉಲಿ ಅಬು ತಾಲಿ ಯ ಲೆಟ್ರೆ ಮಾ ಅನ್ನ ಬಿಲೆ ಅಪೋ ಅಬ್ದುಲ್ ಮುತ್ತಲಿಬ್ ನೆ ಲೆಟ್ರೆ ಮಾ ಅನ್ನ ಬಿಲೈ ದೆ ಅರಿ ನೋ ತಮಾನೋ ಯ ತತ್ತೋ ಶಿನ್ನೆ ಯು ಯೌದೆ ಕಾಮ ಅಪೋ ಅಬ್ದುಲ್ ಮುತ್ತಲಿಬ್ ಕಾನೆ ಕ್ವೈಲು ನೋ ಮುಗೇರೆ ಅಬ್ದುಲ್ ಮುತ್ತಲಿಬ್ ಕ್ವೈಲು ನಾ ನೀ ಕಾಮ ಮಿಮಿ ಯ ತಾ ಅಬು ತಾಲಿಬ್ ಯ ಲೆಟ್ರೆ ಮಾ ಮಿಮಿ ಯ ಮೀಲೆ ಗು ಅಖೇರೆ
အခုအဘူတာလီမိမိရဲ့သားတွေအားလုံးပဲတမန်တော်မြတ်ကိုမိမိရဲ့သူတော်မောင်လေးကိုပို့ပြီးတော့ချစ်ခဲ့တယ်။မျက်စိအောက်ကနေအကြောက်မခံခဲ့ဘူး။တစ်ခေါက်အဘူတာလီအယောင်းဝယ်ကိစ္စနဲ့ဆီးရီးယားနိုင်ငံကိုပေါ်တော့တမန်တော်မြတ်ကိုပေါ်သွားတဲ့ဆီးရီးယားနိုင်ငံရောက်ခံပြီးမှဘူဟိုင်ရာဖုန်းတော်ကြီးနဲ့တွေ့တော့အဲ့ဒီဖုန်းတော်ကြီးကတမန်တော်မြတ်ကိုမြင်ပြီးတော့အဲ့ဒီချိန်တမန်တော်ရဲ့အသက်က98နှစ်ပဲရှိသေးတယ်အဲ့ဒီချက်တမန်တော်ရဲ့အသက်က98နှစ်အရွယ်ပဲရှိသေးတယ်ဘုန်းတော်ဒီဘူဟိုင်ရာကလည်းအခုတမန်တော်ကိုမြင်ပြီးတော့ချက်ချင်းမဲ့ပါတွန်းလေဆိုရင်ချက်ချင်းမဲ့ပါဟောခင်းထုံးလိုက်နေဆိုရင်ဒီကလေးကနောက်ဆုံးနေပြီဖြစ်တဲ့ဟိုကဟိုကဟိုကအာခိရုလ်အန်ဘီယာဘူဟိုင်ရာဘုန်းတော်ကြီးကအဘူတာလီဘ်ကိုပြောတယ်ခမက်ဒီကလေးကိုစီးရီးယားနိုင်ငံနဲ့ကိုမခေါ်ရနဲ့အဲ့ဒီမှာယေဟူဒီတွေရှိတယ်ယေဟူဒီတွေကဒီကလေးကိုတားလိုက်လိမ့်မယ်အသက်အန္တရာယ်ပေးလိမ့်မယ်ခမက်ဒီကလေးကိုမကာကိုပြဖို့အခုအဘူတာလီဘ်တမန်တော်ရဲ့ကိုမကာကိုပြဖို့ခဲ့တယ်အဲ့ဒီတော့အဲ့လိုနေရင်းနေရင်းနဲ့တမန်တော်ရဲ့သက်တော်မဆဲနဲ့ငားနေရရောက်တဲ့အခါမှာခရစ်ယာန်ကိမားကလည်းမိမိရဲ့ကုန်ပစ္စည်းတွေကိုဆက်သူစီးပွားရေးလုပ်ဖို့တမန်တော်မြတ်ကိုကမ်းလှမ်းခဲ့တဲ့တမန်တော်များခရစ်ယာန်ကိမားရဲ့ကုန်ပစ္စည်းတွေကိုယူပြီးတော့ဆက်သူစီးပွားရေးလုပ်ဖို့အတွက်စီးရီးယားနိုင်ငံကိုသွားခဲ့တယ်အဲ့ဒီမှာလည်းနဆူရာဖုန်းတော်ကြီးနဲ့တွေ့တယ်အဲ့ဒီဖုန်းတော်ကြီးကလည်းချက်ချင်းပဲဗာတွန်းလေဆိုရင်ဒီပုဂ္ဂိုလ်ကနောက်ဆုံးတမန်တော်ဖြစ်တယ်တမန်တော်များအဲ့ဒီခရီးစဉ်မှာအမျက်ဆုံးတွေရခဲ့တယ်ပြန်ရောက်လာတဲ့ကျွန်းလေးမိုင်းစရာကခရီးစဉ်ခင်မကိုအချိုးချောင်းအားလုံးပြောပြတယ်အဲ့ဒီပုံမှာခရီးစဉ်ခင်မဟာတမန်တော်များနဲ့ညီကပြုဖို့အတွက်ဆန္ဒတွေဖြစ်လာတယ်မိမတော်တယောက်ဖြစ်ပေမဲ့လည်းတမန်တော်များကိုညီကလုပ်ဖို့အတွက်ခံလန်းခဲ့တယ်တမန်တော်များမိမိရဲ့ဦးလေးအဘူတာလီဘ်ရဲ့ခွင့်ပြုချက်ကိုယူပြီးတော့ခရီးစဉ်ခင်မနဲ့ညီကလုပ်တော်မူခဲ့တယ်ဒီကလုံးနေတဲ့ချိန်တမန်တော်ရဲ့သက်တော်က95နှစ်ဖြစ်တယ်ခရစ်ယာန်ကိမားရဲ့သက်တော်က40ဖြစ်တယ်အဲဒီကနေပြီးတော့သားသမီးတွေထွန်းလာခဲ့တယ်သမီးတို့ဆိုင်ရဖွားမြင်လာတယ်သမီးတို့အုမ်မီကုလ်ဆုံဖွားမြင်လာတယ်သမီးတို့ရူကီယာဖွားမြင်လာတယ်သမီးတို့ဖာတီမတ်ဇာဟရာအခင်မဖွားမြင်လာတယ်သားတို့နဖဖွားမြင်လာတယ်တမန်တော်များကြီးခရစ်ယာန်ကိမားနဲ့95နှစ်အတူတူနေခဲ့တယ်တမန်တော်ရဲ့သက်တော်95နှစ်မှာခရစ်ယာန်ကိမားတမန်တော်ရဲ့သက်တော်90မှာခရစ်ယာန်ကိမားကြီးအလ္လာဟ်မေခံတော်မူခဲ့တယ်တမန်တော်များကြီးခရစ်ယာန်ကိမားနဲ့သာသမီယဇနာနဲ့ထွန်းကားခဲ့တယ်အဲ့ဒီတော့တမန်တော်ရဲ့သက်တော်90ပြည့်လာတဲ့အခါမှာအလ္လာဟ်တမန်တော်များကြီးကိုနဗူဝတ်ကိုချီးမြှင့်တော်မူခဲ့တယ်တမန်တော်မြတ်မုဟမ္မဒ်ရာဆူလူလာဆလ္လာလာဟူအလိဝါဆလ္လမ်နဗူဝတ်ကြာပြီးတဲ့နောက်မက္ကာမှာ73နှစ်သာသနာ့ရဲ့ကျူပါမှုကိုပြုလုပ်ခဲ့တယ်အဲ့ဒီတော့မက္ကာကနေကြွေးလို့ပြီးမဒီနာကိုရှူဆောင်ခဲ့တယ်မဒီနာမှာ10နှစ်သာသနာ့ရဲ့ကျူပါမှုကိုပြုလုပ်ပြီးသက်တော်63နှစ်မှာမုဟမ္မဒ်ရာဆူလူလာဆလ္လာလာဟူအလိဝါဆလ္လမ်အလ္လာဟ်နဲ့ခံတော်မူခဲ့တယ်တမန်တော်များကြီးမုဟမ္မဒ်ရာဆူလူလာဆလ္လာလာဟူအလိဝါဆလ္လမ်နဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့ပုံမှန်တောင်းသုံးမှုရှိတယ်။အိန္ဒိယနိုင်ငံဒါရူလူဒီယူမန်ရဲ့ကျောင်းဆရာကြီးဟာဒတ်မောလာကာရီတေယျဆဗ်ရဟမတ်လလာဟီအလိအခုလိုစီရက်ရဲ့ကွန်ဖရင့်စ်ခုမှာမေခုမင်းကြီးနဲ့ဆရာကြီးကဘာမှရှိလဲဆိုရင်တမန်တော်များကြီးနဲ့ပတ်သက်ပြီးကျွန်တော်တို့ပုံမှန်တောင်းသုံးမှုရှိတယ်။အခုကတော့တမန်တော်ရဲ့အဇ်မတ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာရှိရမယ်။နောက်တစ်ခုကတမန်တော်ရဲ့မဟာဘတ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာရှိရမယ်။နောက်တစ်ခုကတမန်တော်ရဲ့အစ်တဘာကျွန်တော်တို့ရဲ့ဘဝဇင်နဂီထဲမှာရှိရမယ်။ဘာမှလို့ခုကပါလဲတမန်တော်ရဲ့အစ်မတ်မုဟမ္မဒ်ရာဆူလ္လာဟ်ဘုရေမုဟမ္မဒ်ရာဆူလ္လာဟ်ရောအလ္လာဟ်ဆလ္လာဟူအလိုင်းဟီဝဆလ္လာဟ်ရောဆလ္လာဟူعليه وسلم صلى الله عليه وسلم ايه ادي محمد رسول الله برله ها ادي محمد رسول الله ابو الله مفاسمو سوين سچا ولادي کو الله فاسم ما مو لو لا كما خلص الافلاق بني دي سچا ولادي کو نے پڑھ رہا محمد رسول الله يا چي دو رو نے چھتے မုဟမ္မဒ်ရာဆူလူလာဘုရုလေနဗီပေါင်းသက်သိန်းတောင်း၄000ကျော်တည်းမှာဘယ်နဗီကမှအလ္လာဟ်လို့ခုနှစ်သက်ပေါ်ကိုခေါ်ယူခဲ့တာမရှိဘူးမီရာတ်ကိုခေါ်ယူခဲ့တာမရှိဘူးမုဟမ္မဒ်ရာဆူလူလာဒါပါလေကိုအလ္လာဟ်လို့ခုနှစ်သက်ပေါ်ကိုခေါ်ယူတော်မူခဲ့တယ်
امي حنين كماي اينغاني مسجد الحرام كو كوندوري من المسجد الحرام الى المسجد الاقصى مسجد الحرام غاني مسجد الاقصى كو كوندوري مسجد الاقصى كو جوتي نبي باو تاين تاو ليرون نوي رو وينيني اتين شي ني جبرائيل اقامه سوره تمانو شي كو تو بيرو نبي باو تاين تاو ليرون جو كو اوسو بيرو نماز ركع كو فاتو موغيري ايلي سو تمانو كو امام الانبياء لو نه خوري اكو نماز تي رن نو ما تمانو ရှင်မှာခွတ်သုံးမှုကိုဆက်သခဲ့တယ်။ခွတ်တစ်ခုထဲမှာနှုတ်ထဲထားတယ်။ခွတ်တစ်ခုထဲမှာအကျက်ထဲထားတယ်။ခွတ်တစ်ခုထဲမှာရေထဲထားတယ်။သမလို့များကြီးနှုတ်ဘက်ကိုယူပြီးတော့သုံးဆောင်တော်မူခဲ့တယ်။အဲ့ဒီတော့အဲ့ဒီကနေအရှင်မှာဆခရာဆိုတဲ့ကြောက်ချာကြီးရှိတယ်။အဲ့ဒီကြောက်ချာဘောကနေသမလို့ဘုရားစီးပြီးတော့မိုးဘုံကိုတွန်လဲတော်မူခဲ့တယ်။အလားသမလို့ဘုရားစီးပြီးတော့မိုးဘုံကိုဆက်တဲ့အချိန်အဲ့ဒီကြောက်သုံးအဲ့ဒီဆခရာကြောက်ချာကြီးအပေါ်ကိုလိုက်ပြီးတော့တက်လာတယ်ဂျိဗရာဟီမ်ကရုကျာဂျလောလို့ပြောတဲ့ခါမှာအဲဒီတောင်းတုံးကအဲဒီမှာပဲချက်သွားတယ်အဲဒီတောင်းတုံးကဒီနေ့တိုင်အောင်မူအလတ်ဖြစ်နေတယ်အပေါ်လည်းမရှိဘူးအောင်လည်းမရှိဘူးအလတ်တော်ဖိပေးလို့ကျွန်တော်အဲဒီနေရာကိုရောက်ခဲ့တယ်အဲဒီတောင်းတုံးကိုဒီကုနာဂါရီရဲ့မျက်စိမြင်ခဲ့တယ်ဒီလက်နဲ့ခြင်ခဲ့တယ်အဲဒီနေရာမှာဓမ္မဖတ်ခွင့်ရခဲ့တယ်အဲဒီတောင်းတုံးကမှဒူအာလုပ်ခဲ့တယ်ဒီသမန်တော်မြတ်ကြီးအဲဒီဆခရာတောက်ချဘောကနေဘုရားစီးပြီးတော့ဘိုးဘောကိုချွန်မြန်းတော်မူခဲ့တယ်ဘုကောင်းရဲ့ပရမတ်ထာမအာဒမ်လေးဆလာတူအစလမ်ကကျူတူခဲ့တယ်ဒုတိယထာမယာယာနဗီနဲ့အီဆာနဗီတမန်တော်မြတ်ကြီးကိုကျူတူခဲ့တယ်ဘုကောင်းရဲ့တတိယထပ်ပေါ်ကိုရောက်သွားတယ်ယူဆုလေးဆလာတူအစလမ်တမန်တော်မြတ်ကြီးကိုအစ္စတိမာလုပ်ခဲ့တယ်ကျူတူခဲ့တယ်ဇရုတ်ထပ်ကိုရောက်သွားတယ်အစ္စရီဆလေးဆလာတူအစလမ်နမငါးထာမဟာရုန်အလေးကြီးဆလမ်နမချုပ်ထာမမူဆာလေးဆလာတူအစလမ်အဲ့ဒီတော့မုတ်ကောင်းကြီးခွန်ထပ်ပေါ်ကိုရောက်သွားတယ်ဘယ်သူမှမူးဆိုတဲ့ကျောင်းတော်ရှိတယ်အဲ့ဒီကျောင်းတော်ကိုပြီးပြီးတော့နဗီပေါင်း၄000တို့ရဲ့ဖခင်ကြီးအဘူအမ်ဘီယာအစ္စရာဟိမ်အလေးဆလာတ်ဝဆလမ်ထိုင်နေတယ်တမန်တော်မြတ်ကြီးအစ္စရာဟိမ်အလေးဆလာတ်ဝဆလမ်နဲ့တွေ့ရင်ဆုံးနဲ့လှုပ်ဆက်တယ်အဲ့ဒီကနေစိဒရတ်ုလ်မုတ်တဟာကိုရောက်တယ်အဲ့ဒီကိုရောက်တော့ဂျိဗရာဟိမ်ရက်ခံသွားတယ်အဲ့ဒီကနေတမန်တော်မြတ်ကြီးတပါးရဲ့ရှေ့ကိုဆက်ပြီးတော့ကျွမ်းလန်းတော်မူခဲ့တယ်သုမ္မတနာဖဒဒလ္လာဖကာနာကာဘာကောဆိုင်အော်အဒနာတမန်တော်ကာဘာကောဆိုင်ကိုရောက်ခဲ့တယ်အဲ့ဒီမိသားစုကြီးစီမတမန်တော်အလ္လာဟ်ကိုဒီသာဖြစ်ခဲ့တယ်အဲ့ဒီမိသားစုကြီးစီမတမန်တော်အလ္လာဟ်နဲ့ဟမ်ကလာမီစကားပြောခွင့်ရခဲ့တယ်အဲ့ဒီမိသားစုကြီးစီမတမန်တော်အလ္လာဟ်ရဲ့တကရုတ်ကိုရခဲ့တယ်အဲ့ဒီမိသားစုကြီးစီမတမန်တော်ကိုအလ္လာဟ်ဂျန္နတ်ကိုကြားခဲ့တယ်ဂျဟန္နမ်ကိုကြားခဲ့တယ်တမန်တော်ဂျန္နတ်ကိုလည်းပတ်ခဲ့တယ်တမန်တော်ဂျဟန္နမ်ကိုမြင်ခဲ့တယ်အဲ့ဒီမိသားစုကြီးစီမတမန်တော်ကိုအလ္လာဟ်မိမိရဲ့ခန္ဓာနာလေးကိုကြခဲ့တယ်။အေးအဲ့ဒီအခွင့်အရေးနဗီပေါင်း3000တော်ထဲမှာဘယ်နဗီကိုမှအလ္လာဟ်မချီးမြှင့်ခဲ့ဘူး။မုဟမ္မဒုရ်ရာဆူလ်လာဆလ္လာလာဟူအလိဝါဆလမ်ကဘာလေးကိုအဲ့ဒီအခွင့်အရေးအလ္လာဟ်ချီးမြှင့်ခဲ့တယ်။ဟာမုဟမ္မဒုရ်ရာဆူလ်လာဘယ်လိုလဲ။သမန်မြတ်ကြီးကဘုရုနဲ့နောက်ဆုံးမှာမှပွင့်လာတဲ့နဗီသို့သောနဗီကယာမတ်နေ့တိုင်းပရမဥဒုံကြီးဂျန္နတ်ကိုဝင်မှာသမန်တော်ဂျန္နတ်ကိုမဝင်မချင်းဘယ်နဗီမှဂျန္နတ်ကိုဝင်လို့ရမှာမဟုတ်ဘူးအင်းနဲ့ဂျန္နတ်တာဟူရီမတ်အလလ်အမ်ဘီယာဟတ်တာအဒခူလာဟာငါသမန်တော်ဂျန္နတ်ကိုမဝင်မချင်းဘယ်နဗီမှဂျန္နတ်ကိုဝင်လို့ရမှာမဟုတ်ဘူးငါရဲ့အွမ်မတ်ဂျန္နတ်ကိုမဝင်မချင်းဘယ်နဗီရဲ့အွမ်မတ်မှဂျန္နတ်ကိုဝင်လို့ရမှာမဟုတ်ဘူးအာအဲ့ဒီသမန်တော်မြတ်ကြီးကဘုရုလေမုဟမ္မဒုရ်ရာဆူလ်လာရဲ့ဆက်သားအလ္လာဟ်ဆန်တော်ပါမဘာလို့မြင်မှားလဲဆိုရင်တောရာပြောက်ကတောရာပြောက်ကသမန်တော်မြတ်ကိုနာမည်ကိုင်ပြီးတော့ခေါ်လိုက်လို့အလ္လာဟ်အလ္လာဟ်တောရာပြောက်ကတောရာပြောက်ကသမန်တော်မြတ်ကိုအမမဆိုပြီးတော့နာမည်ကိုင်ပြီးတော့ခေါ်လိုက်လို့အလ္လာဟ်စိတ်ဆိုးတော်မူခဲ့တယ်အလ္လာဟ်ဂျိဗရာဟီမ်ကိုဆင်းလို့တဲ့ဂျိဗရာဟီမ်မိုးဘုံကနေဆက်လာတယ်လာတကြလို့ဒွါအာရာဆူလ်ဘိုင်းနကုမ်ကဒူအာယ်ဘာဒီကုမ်ဘာဒါမင်းတို့အချင်းချင်းပြောင်းနေပြောင်းနာမည်ကိုင်ပြီးတော့ငါပြောသလိုနာနဗီကိုနာမည်မကိုင်နဲ့အလ္လာဟ်ကံနဗီကိုနာမည်ကိုင်ပြီးတော့တကားမပြောနဲ့ကုရ်အာန်ချက်မှာတဲမှာအလ္လာဟ်အခြားနဗီတွေကိုနာမည်ကိုင်ပြီးတော့တကားပြောတယ်ယာဇကရီးယာယာမူဆာယာအီဆာယာယဟယာခုဇ်အလ်ကီတာဘာဘီကူဝါယာဒါဝူဒ်အင်နာဂျအလ်နာကခလီဖာတ်န်ဖီလ်အာဘ်ယာအာဒမ်စကွန်အန်တဝဇောတုကာ
အခြားနဗီဗီကိုနာမည်ခိုင်ခိုင်ပြီးတော့အလ္လာဟ်စကားတော်တယ်သို့တော့တမန်တော်ကိုချတော့အလ္လာဟ်နာမည်မခိုင်ဘူးတမန်တော်ရဲ့ချစ်စွန်းနာမည်တွေကိုပဲအလ္လာဟ်သင်သားရတယ်ယာအိယွတ်နဗီယာအိယွတ်ရာဆူလ်ယာအိယွတ်မုဇ္ဇမ်မီလ်ယာအိယွတ်မုဒ္ဒစီလ်စီရာဂျန်မူနီရာဒါယာအီလလာယာဖီဖောဟာအလ္လာဟ်တော်ရကနာမည်ကိုခေါ်လိုက်လို့အလ္လာဟ်စိတ်ဆိုးလို့မူခဲ့တယ်ကုရ်အန်ရဲ့အာယတ်ကိုအလ္လာဟ်ချသေးတယ်မဲ့နဗီကိုနာမည်ကိုပြီးတော့မခေါ်နဲ့တခေါက်ဆာဟာဘာကြီးစကားပြောတာတမန်တော်ရဲ့အတန်နဲ့ကျေဝါလို့ဆာဟာဘာကြီးရဲ့အတန်ဟာတမန်တော်ရဲ့အတန်နဲ့ကျေဝါလို့ဆိုပြီးတော့အလ္လာဟ်စိတ်ဆိုးလို့မူခဲ့တယ်အလ္လာဟ်ဂျိဘရီးလ်ကိုဆင်းလို့တယ်ဂျိဘရီးလ်ဆင်းလာတယ်လာသာဖာအစဝါဒကုဖောက်အစောင့်အင်းနဗီနဗီရဲ့အတန်နဲ့မင်းတို့အတန်နဲ့မကျေသေးနဲ့အဲ့ဒီအရင်ကအော်မသစ္စာပညာရှင်ကရေးနေကို့မိဘအတန်ဖက်ကို့အတန်မကျေရဘူးကို့ဆရာမားကြီးရဲ့အတန်ဖက်ကို့အတန်မကျေစီရဘူးဟာတမန်တော်ကြီးရဲ့အစဉ်ဟမ်အလ္လာဟ်ကတော့ပါမအလုံးမဲ့မြင်ပါလေမက္ကာကကာဖရီမက္ကာကကာဖရီတမန်တော်များကိုမဂျနူလို့ခေါ်လို့မက္ကာကကာဖရီတမန်တော်များကိုအယူလို့ခေါ်လို့မဂျနူလို့ခေါ်လို့အလ္လာဟ်ကအဆမ်းချိန်ပြီးတော့မရှိသေးဘူးငါလည်းဒီမဂျနူမဟုတ်ဘူးလို့မင်းတို့ငါလည်းဒီကိုမဂျနူလို့မခေါ်နဲ့နူးဝလ်ကလမ်ဝမာယဆူရူမာအန်တဘီနီမဒ်ရဗ်ဘီကဘီမဂျနူဝလ်ကလမ်ကလောင်းရဲ့ကဆမ်ဝမာယဆူရူအဲ့ဒီကလောင်းရဲ့ရင်းကြီးရဲ့ကဆမ်မာအန်တဘီနီမဒ်ရဗ်ဘီကဘီမဂျနူငါရဲ့အချစ်တော်ဟာမဂျနူမဟုတ်ဘူးမင်းတို့ငါရဲ့အချစ်တော်ကိုမဂျနူလို့မခေါ်နဲ့မက္ကာကကာဖရီကတမန်တော်များကိုပြောတယ်ခဒါဘရောကနဗီဖြစ်သွားတာလေမက္ကာကကာဖရီတမန်တော်များကိုပြောလေခဒါဘလို့ရဆုံဖြစ်သွားတာလေခဒါလည်းငါတို့လိုပဲစားတာပဲငါတို့စားတယ်လို့ခဒါလည်းစားတယ်ခဒါလည်းတောက်တယ်ခဒါလည်းအိတ်တယ်ငါတို့လည်းနေကာရှာတိလုပ်တယ်ခဒါလည်းနေကာရှာတိလုပ်တယ်ငါတို့လည်းသားနဲ့သမီးတွေသုံးကားတယ်ခဒါလည်းသားနဲ့သမီးတွေသုံးကားတယ်ငါတို့လည်းအယောင်းဝင်လုပ်တယ်အိုးမုဟမ္မဒ်အသင်လည်းအယောင်းဝင်လုပ်တယ်အဲ့တော့အသင်ကဘလို့ရဆုံဖြစ်သွားတာလေအလ္လာဟ်အဲ့ဒီပေါ်မှာအလ္လာဟ်ကကုရ်အာန်ကျမ်းစာမြတ်အမိတ်တော်ကိုခြာပြီးတယ်ယာစီဝလ်ကုရ်အာန်အလ်ဟကီမ်အင်နကလမနလ်မုရ်ဆလီယာစီဆိုတာတမန်တော်ရဲ့နာမည်ယာစီဖာဟာမုဇ္ဇမီလ်မုဒ္ဒသီရ်ဒါတမန်တော်ရဲ့နာမည်လေးယာစီဝလ်ကုရ်အာန်အလ်ဟကီမ်ကုရ်အာန်ကျမ်းစာမြတ်ဖတ်ဆုံးအင်နကလမနလ်မုရ်ဆလီအသင်ကငါအလ္လာဟ်ရဲ့ရစူလ်ဖြစ်တယ်မုဟမ္မဒ်ရသုလ္လာဆလ္လာလာဟ်အလိဝဆလမ်တမန်တော်ကြီးရဲ့အစ်အဲအလ္လာဟ်ထံတော်ဘာမှအလုံးမဲ့မြင်မလာတဲ့တမန်တော်ရဲ့အခလာအပေါ်မှာအလ္လာဟ်ကဆမ်ချိန်လာတဲ့ဝအင်နကလာအလာခလုကင်အဇီမ်တမန်တော်ဖာမီနဲ့မြို့ကိုအလ္လာဟ်ကဆမ်ချိန်လာတဲ့ဝဟာဇယ်ဘလဒီအမီမ်တမန်တော်ရဲ့လောကနဲ့ဆက်တဲ့စကားပေါ်မှာအလ္လာဟ်ကဆမ်ချိန်လာတဲ့ဝကီမီဟီယာရတ်အင်နဟာဟူဒါယ်ကောမူလာယူမီနူးတမန်တော်ရဲ့အသက်ပေါ်မှာအလ္လာဟ်ကဆမ်ချိန်လာတဲ့လာအမရုအင်နဟူလဖီစကရတင်ယမဟူတမန်တော်မြတ်ကြီးရဲ့စေတန်အလ္လာဟ်တန်တော်ဘာမှအလုံးမဲ့မြင်မလာတဲ့ကုရ်အာန်ကျမ်းတော်မြတ်ကျမ်းတမန်တော်ရဲ့နေ့တော်ရဲ့အကြောင်းအလ္လာဟ်သင်ပြလာတဲ့ဖဝလ်လီဝဂျဟကရှတရ်အလ်မစဂျီဒ်အလ်ဟာရမ်တမန်တော်ရဲ့ရစ်စ်ကြောင့်အလ္လာဟ်သင်ပြလာတဲ့မာဇာကလ်ဘဆာရ်တမန်တော်ရဲ့နှုတ်ရှာကြောင့်အလ္လာဟ်သင်ပြလာတဲ့လာတူဟာဒီဘီလစ်ဆာရ်ကုရ်အာန်မှာတမန်တော်ရဲ့လက်ကြောင့်အလ္လာဟ်သင်ပြလာတဲ့ဝါလာတဂျယ်လ်ဂဒတ်ကုရ်အာန်မှာတမန်တော်ရဲ့လက်ကိုကြောင့်အလ္လာဟ်သင်ပြလာတဲ့အီလာအူလူကီကုရ်အာန်မှာတမန်တော်ရဲ့ဂျင်ဘတ်ကြောင့်အလ္လာဟ်သင်ပြလာတဲ့အလမ်နရှရာလက်ဆဒရ်ကုရ်အာန်မှာတမန်တော်ရဲ့နှလုံးသားကြောင့်အလ္လာဟ်သင်ပြလာတဲ့အလ္လာဟ်ကလ်ဘီကုရ်အာန်မှာတမန်တော်ရဲ့ကြောင့်ကျောင်းအလ္လာဟ်သင်ပြလာတဲ့အလ္လဒီအန်ကဒ်ဇဟရတ်ကုရ်အာန်မှာတမန်တော်ရဲ့နှလုံးသားကြောင့်အလ္လာဟ်သင်ပြလာတဲ့အလ္လာဟ်ကလ်ဘီတမန်တော်ရဲ့နှလုံးသားရဲ့ဖိကရ်ကိုအလ္လာဟ်သင်ပြလာတဲ့ဖလာအလ္လကဘာခီရုန်နဖ်ဆက်ကုရ်အာန်မှာတမန်တော်ရဲ့ခံစားချက်ကိုအလ္လာဟ်သင်ပြလာတဲ့ဖလာတဇဟဘ်နဖ်ဆုကအလိဟ်ဟဆရာတ်ကုရ်အာန်မှာတမန်တော်ကိုအလ္လာဟ်ဘယုနာတော်ရှင်ချင်းနဲ့ဆင်းလို့တဲ့ဆိုတာကိုသင်ပြလာတယ်ဝမာအန်ဆတ်နာကအစ်လာရဟမတ်လ်အာလမီးကုရ်အာန်မှာတမန်တော်ကိုအလ္လာဟ်ကမ္ဘာလူသားစုပြန်လုံးတဲ့ဆင်းလို့တဲ့ဆိုတာကိုသင်ပြလာတယ်ဝမာအန်ဆတ်နာကအစ်လာကာဖတ်လ်လင်နာစ်ကုရ်အာန်မှာအလ္လာဟ်တမန်တော်ကိုစွတ်ချဝါလာတခုလုံးပဲတမန်တော်ဟာလူသားရဲ့နဗီဖြစ်လို့တမန်တော်ဟာဒါရဝါရီရဲ့နဗီလည်းဖြစ်တယ်တမန်တော်ဟာလူသားရဲ့နဗီဖြစ်လို့တမန်တော်ဟာဂျင်နာတ်ရဲ့နဗီလည်းဖြစ်တယ်
ہیں، تمام امت جی ہاں دورانی نبی چترو، تمام امت جی ہاں فرشتانی نبی لے چتے سچا والا کولوں گے نبی چتے سنا کو قران میں اللہ کے غارے تبارک الذی نزل الفرقان علی عبدی لیکون للعالمین نذیرا، قران میں تمانوے نیچے چنگو اللہ کے غارے ان لک فی النہار سبحا طویلا، قران میں تمانوے نیچے چنگو اللہ کے غارے قومی دیلا الا قلیلا، قران میں اللہ اکبر تمہارو چھونے سو تمہارو یہ چادر تمہارو چھونے سو چو تمہارو یہ چھونے چو، قرآن میں اللہ سے یار آ رہے یا ایوہ المزمل یا ایوہ المدسس اللہ اکبر محمدور جو محمدور رسول اللہ صلی اللہ علیہ وسلم صلی اللہ علیہ وسلم لادا قرآن میں اللہ نبی کو سلام سورا رہے نبی کو اللہ سلام سورے بلو سورے سلام علی ابراہیم سگلو نہیں نہ رہو سلام علی ابراہیم سلام علی موسیٰ و ہارون سلام علی الیاس سلام علی المرسلین، قومی نے تمنا کولے اللہ کا سلام علی محمد و جو بھی بولا ہاں سلام علی موسیٰ لو کیوں رہے لی سلام علی ابراہیم لو کیوں رہے لی سلام علی الیاسین لو کیوں رہے لی ادرو تمنا لے اللہ نبی رو آبے لی تمنا کولے اللہ کا سلام علی محمد و جو پیرا بے مولا دودھ ہو ناٹھو تمانوئے محمد الرسول اللہ صلی اللہ علیہ وسلم اسیتا اللہ صلی اللہ علیہ وسلم یہ مہد لے تمانوئے درجہ تمانوئے اسیتا تمانوئے اللہ بلو کو پیرے تمانوئے چارو اللہ بلو جو لے دلا ان اللہ وملائکتہو یسلون علی النبی ان اللہ نا اللہ کرے نا اللہ کرے وملائکتہو نا اللہ یفرش ساری کرے یسلون علی النبی تمنا امدرود کرے یا ایوہ الذین آمنو صلو علیہ وسلم تسلیما او ایمان شلو تنو لے درود ہو جا جو صل اللہ علیہ وسلم صل اللہ علیہ وسلم اللہ درود پورے سرا تمنا امد رحمت کرے چابی رامو کھورے پر ساری درود پورے سرا تمہارو یہ درجہ دین سے نہیں آنو اللہ تعالیٰ پاما دعا لو بیجی مو کھورے ارو اللہ باپ جو لیلے نا اللہ پورے نا اللہ پورے نا یہ پر ساری پورے تمہارو پاما درود پورے او ایمان شنو پیلو نے درود پوجا تمنو پوما درود دجی پو میں کھنیا پوما رحمت سے جی چا میں تمنو پوما درود دجی پو میں فرشتہ ری کھنیا توے مقرد دعا سے جی تاؤنی میں کھنیا تمنو پوما درود دجی پو میں جنت با کھنیا یہ اسے بان سے جی مو اللہ کا دیتی بھی میں ہاں نیدی نے میں دوداری درود کو نیرے جناتی درود کو نیرے درواری درود کو نیرے فرشتہ ری درود کو نیرے درود جد سرا مشیر بھو منہ کو فرشتہ پھنکاؤنا بھی تمانو یہ روضہ ماں درود کونی رہے یعنی کو فرشتہ پھنکاؤنا بھی تمانو یہ روضہ ماں درود کونی رہے درود جد سرا مشیر بھو اے نیتنی یون آلی میں اینی نیگو قیامن نیلو کورے اینی نیون آبی سوئیم اللہ عالم ختم لو لے دوداری لے ختم جنات لے ختم درواری لے ختم فرشتاری لے ختم جبرائیل لے ختم میکائیل لے ختم اسرافیل لے ختم اسرائیل لے ختم عالم ختم کل من علیہا فات حرومہ چلو مامو بو ایری دی دروب کو من حرومہ شروع مامو بو ناکو دو دو ایری دی مانے دروب کا جتا مامو بو ایری دی مانے اللہ جل جلالہ اما نوالہ تمنا کو مدرو کو لے لیں گے جو محمد صلی اللہ علیہ وسلم صلی اللہ علیہ وسلم اس برگا تمنا پوما درود پو میں دروش بھی نمیا پا میں ناٹھاؤں انو داری لے ناٹھاؤں انو امیری لے ناٹھاؤں برو گا دروش بھی نمیا پا میں تو یہ جنہ کا نور شیلے میں برو گا دروش بھی نمیا پا میں تو کو اللہ سے چھانا مرگو چیئے میں برو گا دروش بھی نمیا پا میں نفی حشر میدان ما تمانو یہ امینہ ما نیگویا میں برو گا دروش بھی نمیا پا میں تمانو لنے تائی میں کوسریے گو تو کھویا میں برو گا دروش بھی نمیا پا میں تمانو
میں شفاعت کو یا میں گرو کا گرو شری میں آپا میں اللہ یا عرش کو یا سایہ کو یا میں ہاں میں پی کے امن نہیں چاہیے چلو جنت مانے کو مانے اللہ یا رحمن نے چلو جنت کو ماں تمہارو یا شفاعت نے چلو جنت کو ماں تمہارو یا شفاعت بلو جی ملا تمہارو یا شفاعت بلو جی ملا تمہارو یا شفاعت دو جی نے تو ہی درو شریف کو میں آپا درو شریف کو میں آپا درو شریف میں آپا ہی کہنا وہ تمہارو شفاعت لوپی میں اچھاؤں یار کو ڈاٹا ہوں شیخ رحمت اللہ علیہ شیخ زکریا کنگہلوی ثم مہاجر مدنی رحمت اللہ علیہ فضائل درو شریف سما فضائل حج سما اچھاؤں یار کو گیرے اتبی میں شیرے چنو تمہارو یا لوزا نامہ تھائیں گیرے تھائیں گیرے درود پھانی رے درود پھانی یہ نے تورا پیاؤ جاؤ لارے اسی نے پوگا لے سے نے سے میرو تمہارو یا لوزا شیر کو جاؤ لارے لابی رو تمہارو کو سلام سورے درود پھاتے پیرو ولو انہم اذ ظلموا انفسہم ایلی آیت کو پھاتے پھاتی رو تمہارو کو تھائیں تیرا ہو یا رسول اللہ چنو امیاجی گناہی چونو می بے چنو اللہ تنو پا ما مفرت پاؤں می با چنو کو شفاعت لو بی با توڑا گا تمہارو کو تھائیں دے رے حیات النبی حق تمہارو روزہ رو رما حیات نے رباشی کی رے اتنے نے رباشی نے رے اکو دی توڑا گا یا رسول اللہ چنو گناری میاری چون ہوئی بے اللہ تھنو پا ما چنو تو شفاعت لو بی با اید رو تمہارو کو درخواست لو دے پیرو دی توڑا ہا جگاری چو کو پھٹے یا خیر من دفرت بالقائی اعظم فطاب من طیبہن القاو والاکم نفسی فداو لقبری انت ساکنہ فیہ الافاق وفیہ الجود والکرم انت الحبیب الذی ترجا شفاعته ان الصراط اذا ما ثلت القدم بکتاب فبیو تورا نہیں سلے نے روضا شگانی پھلا رے اتبی امیشی نے چلو درود پھلی نے تچن گنے کو آرے تمہنے کو ایمہ میں لے دے تمہنے امیشی نے اتبی تھا تھا ایلی تورا کو پابی رو جو میئے گناہ رے آلم اللہ مابلو رہ جی جو اللہ اکبر اللہ اکبر جو اللہ اکبر اتبی باتوں نے لے اتبی باتوں نے لے چلو درود پھائی نے اچھے نئے گورے تمہوں نے اچھی کو ایمن بھی لائی دے تمہوں نے اچھی کا میشیر اتبی تھا ایلی طورا کو طواب لو جو میرے گناہ رے آلوں کو اللہ معاف لو لے دی ایلی طورا پھلے دے گریا ایلی گریا نے گو اللہ اکبر بھلاو دی اللہ نے تہرے سوئی دینی تہرے اور روزہ ماں دینی حاجیری روزہ شیر کو جاؤ دے سلام سورہ مولا ایلی اودرائی کو ماں دینی تے ہو دیکھ بیا جی رہا رہے الحمدللہ جاؤ دے گے کون چلو ایلی اودرائی کو ماں جی رہا رہے ایلی بیا کو چلو فتے یا خیر من دفن بالقائی اعظم فطاب من طیبہن القاو والاکم نفسی فداو لقبر انت ساکنہ فیہ الافاق وفیہ الجود والکرم اللہ روزہ ربو ماں دینی تے ہو دیکھ بیا جی رہا رہے ارے چلو فوج نے بنا نہ بارے درو شری نے میں تھا تمہارے شفاعت یا میں تمہارے شفاعت یا میں ہاں تمہارو کو گوپی تمہارو کو لینا تمہارو عظمت چلو رہی ہلو نہ رہے ماشی بو لو رہے اللہ اکبر اللہ اکبر نانو شیخ سادی رحمت اللہ علیہ تمہارو کو چیمو نے کھجا جی رہے تمہارو کو چیمو نے کھجا جی رہے بلغ الاولا بکمالی ہی کشفت دجا بجمالی ہی حسن جمیع خصالی ہی محمد صلی اللہ علیہ وسلم صحابی دبا کا تمام نہ کچھ مولا تھا صحابی دبا کبھی علی رسو سو پیرو
ဆဟာဘီအဗ်ဒူလာဘင်ဇိုင်ဒ်ယစီကွယ်ပါတယ်
အမေကိုပြောင်းရောက်လာတယ်ဟာဒရတ်အိုင်ရှာကိုပြောတယ်အိုင်ရှာတမန်တော်မြတ်ကိုဗမာတဖန်လို့ထားတယ်ငါဇနာသာအမိလာလားဇနာသာမမိလိုက်ဘူးအိုင်ရှာကိမအခံဖွင့်ကြလိုက်တယ်အဲ့ဒီအမေကိုတမန်တော်ရဲ့ချင်းအိမ်မှာကြောက်ပြီးတော့တရုတ်ဖွဲ့တဲ့ဖိုင်ရင်ဖိုင်နဲ့အဲ့ဒီမှာပဲလဲပြီးတော့အလ္လာဟ်ကိုခံသွားတယ်ပင်ရှင်မအမိချီလေဆာဟာဘာလေးတမန်တော်ကိုချစ်တဲ့အကြောင်းခဏသာဓမ္မဝါဒီကအစဓမ္မဝါဒီကအစတမန်တော်မြတ်ကိုဘလို့ချစ်လဲတမန်တော်မြတ်ကွယ်လွန်နေတဲ့ခါမှာဓမ္မဝါနှကောင်းချန်ခဲ့တယ်အဲ့ဒီဓမ္မဝါနှကောင်းတမန်တော်ဘုရုကိုအမွေပေးခဲ့ရင်နဗီဆိုတာအမွေခံပိုင်လို့မရှိဘူးတမန်တော်အဲ့ဒီဓမ္မဝါနှကောင်းဟာဆန်ကိုဆက်သွက်ခံခဲ့တာလားဘုရုကထလားမဟုတ်ဘူးအလ္လာဟ်ဆီယူတီကရင်းနေတယ်အဲ့ဒီဓမ္မဝါနှကောင်းလေးကလည်းဒီကောင်အဲ့ဒီဒီကောင်ကိုအစဘာလို့ခေါ်တယ်တမန်တော်အဲ့ဒီကလောဘုစီဒီလိုတော့ပစ္စယနဲ့လောက်ခဲ့တာတမန်တော်မြတ်ကွယ်လွန်သွားတဲ့နောက်မှာဒီကလောင်းမလေးကတမန်တော်ကိုချက်ပြီးတော့ဆက်တမဖြစ်ပြီးတော့ဝမ်းလေပြီးတော့ဘာမှမစားတော့ဘူးမတောက်တော့ဘူးတပတ်ခုနှစ်ရနေပြီးတဲ့နောက်မှာဒီတားကောင်ကအလုံးလုံးပြီးသွားတယ်နောက်ထပ်တားကောင်လိုမျိုးချမ်းနေရာဖို့ဆိုတဲ့တားကောင်လေးတမန်တော်ကိုတဖန်လို့ပြီးတဲ့နောက်မှာအဲ့ဒီရာဖို့တားကောင်လေးကမဒီနာမြို့ထဲမှာအကျိုးလုံးပဲပတ်ပြီးနေတယ်အဲ့ဒီနောက်မဒီနာမြို့ပြင်ကိုသွားပြီးတော့ရေရွေးအတွက်ထဲမှာခုန်ချပြီးတော့တိတ်လိုက်တယ်မုဟမ္မဒ်جو محمد رسول الله صلى الله عليه وسلم علي تمري قد ستمنوك بلو تشيله تمنوه بليلما استواي حنانا سورة سنوني تمنوك من برقوبة كاملو خطبة بيرو سوبيرو دي سنوني قد قوبة ليو ခချင်းတော့ကတမန်တော်သူ့ကိုကင်ပြီးတော့ပြီးပြီးတော့ခွတ်ပါပြီးနေအခုစာပါတဲ့ member တို့ပြီးလိုက်တော့တမန်တော် member ပေါ်မှာခိုင်ပြီးတော့ခွတ်ပါပြီးလို့ဆိုပြီးတော့ငိုပါလိရောတမန်တော် member ပေါ်ကနေဆင်းလာတယ်ခလေးပြောင်းဝင်ပြီးလို့ချော့တယ်အဲဒါလို့တမန်တော်သူ့ကိုချော့ခဲ့တယ်တမန်တော်ဂရုတစ်ခုပြီးလိုက်တယ်ဟန္နာနာမင်းအငုံသိလိုက်ပါမင်းချင်းနဲ့လိုက်ပါလက်ဖြစ်ကြမနေချင်မင်းချင်းနဲ့ပါငါတမန်တော်နဲ့အတူတူနေရမယ်အာဆာဟာဘာလေးတမန်တော်ကိုဘယ်လောက်ချစ်လဲဇဒဝါလေးတမန်တော်ကိုဘယ်လောက်ချစ်လဲသက်ရှိလေးတမန်တော်ကိုဘယ်လောက်ချစ်လဲတမန်ကြီးဘယ်လောက်ချစ်လဲအေးအဲ့ဒီတိုင်းပဲကျွန်တော်တို့ရဲ့နှလုံးသားထဲမှာလေတမန်တော်ရဲ့မဟာပတ်ကြီးရမယ်တတိယအချက်ကကျွန်တော်တို့ရဲ့ဘဝစဉ်းစားကြီးထဲမှာတမန်တော်ရဲ့အစ်တိဘာရှိရမယ်ကုလ်အင်ကွန်တုမ်တူဟစ်ဘူနလောဖတ်တဘူနီအလ္လာဟ်ကဘာမရှိနေလဲမင်းတို့ကအလ္လာဟ်ကိုချစ်တာမင်းတို့ကအလ္လာဟ်ကိုချစ်တာမင်းတို့ကအလ္လာဟ်ကိုချစ်တယ်ဆိုရင်ငါနဲ့ပြည့်အစ်တင်ပါလို့တမန်တော်မြတ်မုဟမ္မဒ်ရာဆူလ်လာဆလ္လာလာဟ်အလိုင်းဝဆလမ်မိမိရဲ့အွမ်မတ်ကိုမိမိရဲ့အွမ်မတ်ကိုအဆဆိုင်ရအားလုံးသိမိခဲ့တယ်လက်ထက်ကလည်းကုန်ပြည့်ရဆူလ်လာဟ်အစ္စလာမ်တမန်တော်ရဲ့ဘဝဇင်းနေကြီးဟာကျွန်တော်တို့အတွက်နမူနာဖြစ်တယ်တမန်တော်ရဲ့စားဖို့တောက်ဖို့တမန်တော်ရဲ့နေဖို့ခိုင်ဖို့တမန်တော်ရဲ့သွားဖို့လာဖို့တမန်တော်ရဲ့ပြောဖို့ဆိုဖို့တမန်တော်ရဲ့ဘဝဇင်းဒီတခုလုံးဟာကျွန်တော်တို့ကနမူနာဖြစ်တဲ့ဟဇရတ်ဆလမန်ပါစီကိုယဟူဒီတယောက်ကဘာပြောလဲဆိုရင်ဗာလေမင်းတို့နဗီမင်းတို့ကိုပါရာပေါက်ကကအစတင်းနေနေရတာဆလမန်ပါစီအမိတ်ရှိတဲ့အဂျယ်အဂျယ်ဟာဟာဟိငါတို့နဗီငါတို့ကိုဘုရုရဲ့ယဉ်ကျေးမှုကိုမှအတုခိုးဖို့မလိုရအောင်ငါတို့ကိုအားလုံးသိနေခဲ့တဲ့ပါရာပေါက်ကကအစဆွေးရချိုးတာကအစငါတို့နဗီငါတို့ကိုသိနေတာလေအလ္လာဘိုက်တုလ္လာကိုဝိလာကနေစပြီးဘိုက်တုခလာကိုဝိလေတီနဖုဆန္ဒကနေချိန်မတိမနက်ဖိုးလင်းကနေမို့ချုပ်တိလက်ဆက်လေးလေးဘဝစင်နေကြီးကိုဘယ်ပုံစံနဲ့ပုံဆုံးရမယ်တမန်တော်မိမိရဲ့အွမ်မတ်ကိုသိနေခဲ့တဲ့ခမားဟာအဖေပြောင်းဖြစ်တဲ့ဆိုရင်ဇိုင်နပ်ရဲ့အဖေအွမ်မတ်ကုလ်ဆုမ်ရဲ့အဖေရူကီယာရဲ့အဖေပါတီမာရဲ့အဖေတမီးတော်လေးပါးနဲ့တာရုံနဖာရဲ့အဖေမုဟမ္မဒ်ရာဆူလ်လာရဲ့ဇင်နေကြီးကိုလေ့လာတမန်တော်တမီးတွေကိုဘလို့ပြုစုပြုထောင်ခဲ့လဲတမန်တော်တမီးတွေကိုဘလို့နိကာရှာဒီလို့ပြီးခဲ့လဲတမန်တော်တမီးတွေကိုဘလို့တာဘီယလုပ်ခဲ့လဲခမားကအဖေပြောင်းဖြစ်တဲ့ဆိုရင်ပြီးတော့နဖာဟာနဲ့ဟိုစည်အဘူမုဟမ္မဒ်ရာဆူလ်လာရဲ့ဇင်နေကြီးကိုလေ့လာခမားကခင်မုန်းနဲ့တယောက်ဖြစ်တဲ့ဆိုရင်ခရီးကခင်မိုင်ခင်မုန်းနဲ့အရှာခင်မိုင်ခင်မုန်းနဲ့ဆောက်တာခင်မိုင်ခင်မုန်းနဲ့အမေဆန်မာခင်မိုင်ခင်မုန်းနဲ့ဟာဖ်ဆာခင်မိုင်ခင်မုန်းနဲ့အမေဟာဘီဘာခင်မိုင်ခင်မုန်းနဲ့ဂျူအယ်ရီယာခင်မိုင်ခင်မုန်းနဲ့ဆဖီယာခင်မိုင်ခင်မုန်းနဲ့ဇနီးရဲ့ကိုမကမနဝဖာဖြစ်နေတဲ့အချိန်ဇနီးရဲ့ကိုမရှိနေခဲ့တဲ့အဲ့ဒီဇနီးရဲ့ကိုပါရဲ့ခင်မုန်းနဲ့မုဟမ္မဒ်ရာဆူလ်လာဟ်ဆလ္လာလာဟ်အလိုင်းဝဆလမ်ရဲ့ဘဝဇင်းနေကြီးကိုလေ့လာတမန်တော်မြတ်ကြီးရဲ့ဘုရားဆင်းရဲကြီးကကျွန်တော်တို့ကနမူနာကုရ်အန်ဆန်နဗီထဲမှာအလ္လာဟ်မိတ်ရှိတယ်တမန်တော်ရဲ့ဆွန်နတ်ပေါ်မှာအမလုံးတမန်တော်ရဲ့ဆွန်နတ်ပေါ်မှာအမလုံးတော့အင်ရှာအလ္လာဟ်ကျော်ကျော်ထိုင်နေတဲ့လူတွေက
ก็อนุตานี่ก็อนุปีนี่ก็อินชาอัลเลาะห์ซุนนะห์ต่อไปซะฮะมั้ยซุนนะห์ต่อไปตอมมั้ยซุนนะห์ต่อไปเอ็ดมั้ยซุนนะห์ต่อไปอะโปนี่ฟามั้ยจนเราตาลีนี่ตะมีลีนี่นิกาชารีซุนนะห์ต่อไปลงมั้ยอีซุนนะห์ต่อไปซุนนะห์ต่อไปนี่มั้ยสุบายะมั้ยบายะมั้ยยูบิกุมุลลาห์ ยูบิกุมุลลาห์จนกว่าอัลเลาะห์ชิมเองจนกว่าอัลเลาะห์ชิมเองเราบายะมั้ยยักฟิรละกุมซุนูบะกุมคะมายะกุนาริกุอัลเลาะห์มะฮ์ลูดุมเองก็มีเราบายะมั้ยซุนนะห์ตัวมาอัมมะลูอัลมะฮับบะตุฟีกุลูบิลบะรารตัวนี้เนี่ยในลงนาเนี่ยมาคะมายะชิดใส่กุอัลเลาะห์แท้นี้มั้ยซุนนะห์ตัวมาอัมมะลูวัลไฮบะตุฟีกุลูบิลฟัจฮะ ฟาซิกฟาจิรีย์ในโลกนี้มาคะแนนเจ้าใส่กูอัลเลาะห์แท้นี้มั้ยซุนนะห์ตัวมาอัมมะลูคะแนนริซิกแท้มาบะเราะกะตอุสอัดกูอัลเลาะห์ชี้มั้ยซุนนะห์ตัวมาอัมมะลูคาติมะบิลคอยร์กูอัลเลาะห์ชี้มั้ยอัลลอฮ์คาติมะบิลคอยร์มะลูจิมูลาเราซุนตีกันนี่อีมานมะลูจิมูลาเราซุนตีกันนี่อีมานโดจิเนี่ยสวยบาโลอ่ะเลยซุนนะห์ตัวมาอัมมะลู ก็มีซุนนะห์ตัวมาอัมมะลูมั้ยบายะมั้ยตะมะนออัมมะชีเลยซุนนะห์ตะคุกคุกตัวมาอัมมะลูชัยบีบ้องตะยะตะยะเนี่ยซะวาบกูอัลเลาะห์ชี้มั้ยแล้วบายะมั้ยมันอะฮับบะซุนนะตีฟะกัดอะฮับบะนีวะมันอะฮับบะนีกานะมะอียะฟิลญันนะห์บุรุกะกะซุนนะห์กูชิดเตอะริรุกะกะตะมะนอกูชิดเตบุรุกะกะตะมะนอกูชิดเตอะริรุกะงะเนตุรุญันนะห์มานีอ่ะเฮ အဲ့တော့အားလုံးကြီးရလို့ဆွန်းနဲ့ပေါ်မှာအမတ်လုပ်မယ်လုံးမယ်မို့လားကောင်းပြီသူတော်တွေဘုရုကိုခေါ်နေဝလီဘုရုကိုခေါ်နေဝလီကိုပဲပြည်တာနဲ့တိုင်းပါလေဆွန်းနဲ့ပြည်တာနဲ့တိုင်းဆွန်းနဲ့ပြည်တာနဲ့တိုင်းဂျူနက်ဘတ်တာလီရဟမတ်တူလာရဲ့အဲ့ဒီထားမှာသူတော်တွေတပည့်ပြောက်ဆယ်နှစ်နေတယ်နေပြီးတော့ဆလာမ်အလိုင်ကုမ်နဲ့ပြန်တော့မယ်တဲ့အဲ့ဒီဘာလို့ပြန်ပါလဲငါသားငါတို့
နဲ့လေထဲမှာပြန်နေတဲ့ဆရာကြီးကမှကျွန်တော်ဆယ်နှစ်ရှိပြီလေတဲ့ဆရာကြီးလေပေါ်မှာပြန်လာလဲမတွေ့ဘူးလားတဲ့အဲ့တော့ဇူလိုင်ပတ်သားနေ့ခင်ကြီးကဘာပြောလဲဒီလားအချမင်းလေးမပြန်လာကြည့်တင်လားဘောအဲ့တော့ဆိုရင်ဂျင်ကောင်ကိုကြည့်ပလားတဲ့ဂျင်ကောင်ကိုကြည့်ပလားတဲ့ဂျင်ကောင်နေ့ဂျင်ကောင်နေ့လေထဲမှာပြန်နေတာဒီမှာသာငါတို့ပဲလေထဲမှာပြန်လာလေဒါပါမှအအောင်ပြန်မဟုတ်ဘူးအော်ဒီအမဘူးငါသားမင်းကကိုဆယ်နှစ်ကြီးတိုက်ခဲ့တယ်ငါဆုံးနဲ့ဆက်ကြည့်ကြီးခါတော့မင်းမြင်ဘူးလားမင်းကကိုဆယ်နှစ်သမီးခုခတ်ပြီးတော့ကြီးခဲ့တယ်ငါဆုံးနဲ့ဆက်ကြည့်ပြီးတော့သမီးစားတာမင်းမြင်ဘူးလားမင်းကကိုဆယ်နှစ်တည်းအိယာခင်းပြီးတော့တိုက်ခဲ့တယ်ငါဆုံးနဲ့ဆက်ကြည့်ပြီးတော့အိတ်တာမင်းမြင်ဘူးလားငါသားငါတို့ပဲမင်းကကိုဆယ်နှစ်တည်းအပေါ်လေးတိုက်ခဲ့တယ်ငါဆုံးနဲ့ဆက်ကြည့်ပြီးအပေါ်လေးပေါ်တာမင်းမြင်ဘူးလားငါသားငါတို့ပဲမင်းနားတော့ဆုံးနဲ့တစ်ခုတစ်ခုပေါ်မှာအမတ်လို့ချင်းကကရာမတ်တော့ပထောင်နဲ့ပုံပြီးတော့တားပြတယ်ဟာဆွန်နတ်ပေါ်မှာအမလုံးတို့တားလေးတမီးလေးတွေကိုလည်းဆွန်နတ်ကိုတင်းမေးတဲ့အလ်ဟမ်ဒူလ illah ကျွန်တော်တို့ရဲ့မက်တပ်ကျောင်းလေးတွေမှာမဆလုံးသွားလေးတွေကိုတင်းမေးတယ်စားတဲ့ချိန်အောက်တဲ့ချိန်အပေါ်လေးပါတဲ့ချိန်ပလီဝင်ပလီဖက်စားသည်အဲ့ဒီမဆလုံးသွားလေးတွေကိုခလေးတွေကိုလေ့ကျင့်နေဒီနေ့ကျွန်တော်တို့တာဝစ်နောက်ကိုလိုက်တယ်ဘိနာရှင်နဲ့အမိတ်ရှိတဲ့အကြီးဆုံးတာဝစ်ကမဆလုံးသွားသူများနဲ့သူဖိုင်ရမယ်ဒူအာအဲ့ဒီဒူအာလေးတွေကိုဖတ်အဲ့ဆွန်နတ်ပေါ်မှာအမလုံးနားထောင်တမန်တော်မြတ်ရှိရဲ့ဆွန်နတ်တော်လေးတွေမှာအချင်းဆုံးကဆွန်နတ်ကပဲဆွန်နတ်လေဆွန်နတ်ဒါဝတ်ဆွန်နတ်ဒါဝတ်တမန်တော်နဲ့ဆင်းနဲ့သုံးနည်းလဘဝဉ္ဇတန်ထဲမှာတမန်တော်ဒုက္ခရောက်ခဲ့တာလေအားလုံးကဒါဝတ်တော်တမန်တော်ရဲ့ပေါ်တော့ရှေးဖြစ်ခဲ့တယ်အဲ့ဒီနေ့ကမီးရသူတို့ကအောက်ခဲယူပြီးတော့အဟုတ်မှာတမန်တော်ကိုတပောက်ထဲတယ်တမန်တော်ရဲ့ပေါ်တော့ရှေးဖြစ်ခဲ့တယ်ဘာကြောင့်လဲတမန်တော်သဘလိလုံလို့တမန်တော်လူတွေကိုအလတ်ဘက်ကိုဖိတ်ခေါ်လို့တမန်တော်လူတွေကိုဂျန်နမ်ကနေကယ်ဆင်းလို့တမန်တော်ရဲ့ပေါ်တော့ရှေးဖြစ်ခဲ့ရတယ်ဘာကြောင့်လဲတမန်တော်သဘလိလုံလို့တမန်တော်ရဲ့ရှင်ရှင်တော်ကလူတွေကအထိတ်ခံနေရတယ်ဥပပါဘိအဘိမောအေသူယောဘာတမန်တော်ရဲ့ရှင်မင်းတော်ကိုတွေ့နေသိခဲ့တယ်။ဘာကြောင့်လဲ။တမန်တော်တပလိကျုံတို့တမန်တော်တပလိကျုံတို့တမန်တော်ရဲ့ရှင်မင်းတော်တွေ့နေသိခံခဲ့ရတယ်။တမီးတော်ဇိုင်နပ်ရှေးအစ်ဖြစ်ခံခဲ့ရတယ်။ဟဘာရ်ဘိအစဝတ်ဘယ်နဲ့လာမီတော့ခဲ့လား။နောက်ဆုံးဟဒရတ်ဇိုင်နပ်အလ္လာဟ်မီခံခဲ့တယ်။ဘာကြောင့်လဲ။တမန်တော်တပလိကအလုတ်ကိုလုံလို့အွန်မီကုလ်ဆုန်နရူကီယာတမီးတော်နပါအလောက်ပြည်ခံခဲ့ရတယ်။ဘာကြောင့်လဲ။တမန်တော်တပလိကျုံတို့အဘူလဟပ်ကလေတမန်တော်မြတ်ဝေးလာတော့လေမသာပြီးတော့သူ့ရဲ့ကျုံမလေးဆွဲပါကဒရင်းကောင်လာပြီလို့ဆိုပြီးတော့ဆွဲပါကိုတူပေါင်းပြလိုက်တာအဲ့ဒီအဘူလဟပ်အဲ့ဒီအဘူလဟပ်တမန်တော်တပလိလုံးလို့ဆိုပြီးတော့သူ့သားတွေကိုပါတော့လေမုဟမ္မဒ်ရဲ့တမီးတွေကိုသလားပြီး
နေကားလုံးပြီးပြီးလုဆတိမပြီးလေဘူးအဲ့ဒီအဘူလဟာဘ်ရဲ့တာရီကလေတမန်တော်ဆာဘာရင်းနဲ့သူထိုင်နေတယ်တမန်တော်ရဲ့ခြေထောက်မှာဝင်လာပြီးတော့တမန်တော်ကိုအချက်ခွဲခဲ့တယ်မုဟမ္မဒ်ပြည့်သမီးမြောက်ကိုနာရုန်ဒီကိုမြောက်ဆလတ်ပြည့်တဲ့သူတို့အချက်ခွဲခဲ့တယ်အင်းသမီးတို့အမေကိုဆုံးတဲ့ရူကီးယားဆလတ်ပြည့်ခြင်းခံခဲ့ရတယ်ဘာကြောင့်လဲတမန်တော်တဘလိကလုံးတို့တမန်တော်ဒါဝတ်ရဲ့လုံးတို့ဟဇရတ်ဟမ်ဇာကိုလီရောဟမ်ဇာဖေရစ်စဖက်အသက်ခံခဲ့ရတယ်ဘာကြောင့်လဲတမန်တော်တဘလိကလုံးတို့တမန်တော်ဘိုက်ပေါ်မှာကြောက်ခဲ့ကြည့်ကြရတယ်ဘာကြောင့်လဲတမန်တော်တဘလိကလုံးတို့ကြာပြီးတန်လေးပြတောင်းတလုံးကြတယ်မှာတောင်းတဲ့တရီတမန်တော်ကိုပိတ်ဆို့ခဲ့တယ်ဘာကြောင့်လဲတမန်တော်တဘလိကလုံးတို့ပါရင်ကလူတွေတမန်တော်ကိုအယူလို့ခေါ်တယ်မောဆရာလို့ခေါ်တယ်ဂျာဒူဂရလို့ခေါ်တယ်ဂဲရီနဲ့ပြပောက်ခဲ့တယ်ဂျူဘရိုင်းဆဲလာတယ်ဘာကြောင့်လဲတမန်တော်တဘလိကလုံးတို့သူပေါင်းတင်ဟာချောတောက်တီသားတွေနဲ့တမန်တော်ရဲ့အိမ်ကိုဝိုင်းပြီးတမန်တော်ကိုတတ်ဖို့လုပ်ခဲ့တယ်ဘာကြောင့်လဲတမန်တော်တဘလိကလုံးတို့တမန်တော်နောက်ဆုံးမိမိရဲ့ချက်မျိုးပါကမက္ကာကိုဆုတ်ပြီးတော့မဒီနာကိုဟစ်ဂျရတ်လုပ်ခဲ့ရတယ်။တမန်တော်ဟစ်ဂျရတ်လုပ်နေတဲ့အချိန်ကာဘာကိုဖျက်ချင်းဖျက်ချင်းတမန်တော်နေဆက်လေနဲ့မက္ကာကနေခွတ်ခွာခဲ့တယ်။အဲဒီပေါ်မှာအလ္လာဟ်ကကုရ်အာန်ရဲ့အာယတ်ကိုချာပြီးတယ်။အင်နလ္လဇီဖရဒ်အလိုက်ကုရ်အာန်လာရာတုကအီလာမာနာချီတော့အသိစိတ်မကောင်းမဖြစ်နဲ့။ငါအလ္လာဟ်တဲ့ကိုဒီမက္ကာကိုပြန်ပြီးတော့ပူပေးမယ်။အလ္လာဟ်ကုရ်အာန်ရဲ့အာယတ်ကိုချာပြီးတဆလီပေးတယ်။အေးတမန်တော်မက္ကာကနေဟစ်ဂျရတ်လုပ်ခဲ့ရတာဘာကြောင့်လဲ။တမန်တော်ဒါဝတ်ကျန်လုပ်လို့တမန်တော်တဗလိကလုံးတို့တမန်တော်မဒီနာကိုကြောင့်ပြီးတဲ့နောက်မှာလဘိတ်ဘီအာစင်တူယုံမှာတမန်တော်ကိုဂျာဒူလုပ်ခဲ့တယ်။ဘာကြောင့်လဲ?တမန်တော်တဗလိကလုံးတို့ဇိုင်နပ်ဆိုတဲ့ယဟူဒီအလုပ်ပြီးတမန်တော်ကိုအစိတ်ထွေးခဲ့တယ်။အဲ့ဒီအစိတ်သိပြီးတမန်တော်မုဟမ္မဒ်ရဆူလ္လာအလ္လာဟ်မိခံခဲ့တယ်။ဘာကြောင့်လဲ?တမန်တော်တဗလိကလုံးတို့တမန်တော်ရဲ့ဘဝစဉ်နဲ့ဒီခုလုံးကတမန်တော်ဒါဝတ်ရဲ့အလုပ်တဗလိကအလုပ်ကိုလုပ်တဲ့ပုံမှာအဲ့ဒီဒုက္ခတွေနဲ့ခံနေရတယ်ကျွန်တော်ယူလိုက်တဲ့အချိန်ကများသွားပြီအလ်ဟမ်ဒူလ illah ဆရာကြီးတွေအများကြီးအဲ့လောက်မှာရှိပါလိမ့်မယ်တမန်တော်များကြီးရဲ့စီရက်ကတော့ကျော်လို့ပုံမှန်မဟုတ်ဘူးကျော်လို့ပုံမှန်မဟုတ်ဘူးဆရာကြီးများအနေနဲ့ဆက်ပြီးတော့သင်ပြမှာဖြစ်တယ်နောက်ဆုံးမှာ10 minute 10 minute လေးကျွန်တော်လက်ဆောင်လေးတစ်ခုပေးခြင်းနဲ့ယူမလားပြောဘာပြောယူမလားတခုကပါလဲဆိုရင်တောက်ချာနဲ့အပတ်စဉ်ဒါဟာဒီသောရမလာရှိတဲ့အချင်းသူကတောက်ချာနေတဲ့ပတ်စဉ်ဒုရုရှင်အချင်းတစ်ထောင်ဖတ်မယ်အဲဒီလူမသိရင်သူ့ကိုအလ္လာဟ်ပေးမဲ့ဂျန်နက်ကိုဒုနီယာမှာပဲမြင်ပြီးမှမှသူအလ္လာဟ်ပဲခံတယ်ဘာလဲကံကြောတောက်ချာနေတဲ့ပတ်စဉ်ဒုရုရှင်အချင်းတစ်ထောင်တစ်ထိုင်နဲ့ဖတ်ဖို့အရေးမကြီးဘူးတဘောကကျရာပရင်းနဲ့မဂရီဘီ200ဖတ်လိုက်နေဝင်တော်ပြီဆိုတောက်ချာဖြစ်သွားပြီလေအဲ့တော့ဆရာပရင်းနေမဂရီဘီ200ဖာအရှာပြီ200ဖာတောက်ချာနဲ့ဖဂျရ်ပြီ200ဖာဂျူမာပြီ200ဖာအဆရ်ပြီ200ဖာဖဲပြီးတော့လည်းဖတ်လို့ရတယ်မလိခိတထိုင်ထဲမှာလည်းဖတ်လို့ရတယ်နောက်ဂျာလ်ဒရူရှရီဖတ်လို့ရတယ်အတူတူဒရူရှရီလည်းဖတ်လို့ရတယ်ဟာဒီသ်တော်ထဲမှာအတူတူဒရူကဆလ္လာလာဟူအလ္လနဗီယ်အွမ်မီနောက်ဆုံးပြဆလ္လာလာဟူအလိဝဆလမ်လို့အားလုံးရမလားအဲ့ဆလလာဝါလိဝဆလမ်ဆိုအချင်းသူကတောက်ချာနဲ့အပတ်စဉ်ဒုရုရှိရီတထောင်ဖတ်တဲ့အလေးထားကိုထားမယ်သူမသိရင်သူအလ္လာဟ်မင်းမခံရင်သူ့ကိုအလ္လာဟ်ချီးမြှင့်မဲ့ဂျန်နက်ကိုသူမြစ်စင်းနဲ့သူမြင်ပြီးတော့မှအလ္လာဟ်မင်းခံမယ်အဲ့တော့ဒီလက်ဆောင်လေးယူမယ်မဟုတ်လားဖတ်ကြမယ်မဟုတ်လားတော့တော့အမျိုးသမီးတွေကအမျိုးသားတွေကအလုံးဖတ်မယ်မဟုတ်လားတောက်ချာနဲ့အပတ်စဉ်ဒုရုရှိရီတထောင်ဖတ်တဲ့အလေးထားထားနောက်တစ်ခုနောက်တစ်ခုအချင်းသူကနေ့စဉ်ကုလဝလာအချင်းတရားဖတ်နေ့စဉ်နေ့စဉ်ကုလဝလာအချင်းတရားဖတ်ဖဂျရ်ပြီးအချင်းနဲ့ဆက်ဖတ်လိုက်ဇောဟောပြီးအချင်းနဲ့ဆက်ဖတ်လိုက်ကုလဝလာစေဂျီဖတ်ရင်ဂျန်နက်မှာအလ္လာဟ်အစောင်းတစ်ခုချီးမြှင့်မယ်ကုလဝလာစေဂျီဖတ်ရင်ဥမာကန်ထရိုက်ကိုထိုင်နေတယ်ဗျ။အဲကန်ထရိုက်ခဏခဏရမယ်ဆိုဘလို့မယူချင်ဘူးလေ။ယူမလားမယူဘူးလား။ကျန်နမအလ္လာဟ်မဟန်တကူပြမယ်ကုလဝလာစိုက်တဲ့ဖိုင်လဘဲနဲ့သူမင်းလို့လို့တဲ့ဘိုင်ကအုတ်ခက်တလောကအကျွံပလဲလုံးနဲ့ဖြစ်လိမ့်မယ်လဘဲနဲ့သူမင်းရခုတဲ့ဟမရာနောက်အုတ်ခက်တလောကရခုဆိုတဲ့ကြောင့်ကြီးနဲ့ဖြစ်လိမ့်မယ်လဘဲနဲ့သူမင်းသမုရတဲ့ခုဒရာနောက်အုတ်ခက်တလောကသမုရဆိုတဲ့ကြောင့်ကြီးနဲ့ဖြစ်လိမ့်မယ်အဲ့ဒီကြောင့်ကြီးကြောင့်ဆိုင်ပလဲလုံးနဲ့စီချေရတဲ့ကျန်နမမဟန်ကိုအလ္လာဟ်ချီးမြှင့်မယ်ဝါရှင်းဆိုတာဇာဖရာဘီလမီအတူနဲ့မဟုတ်ဘူးဇာဖရာနဲ့ပလတ်တိုင်းနိုင်မယ်ဝဆဖူဝအရှုရာမန်အဲ့ဒီအဆောင်ရအမိုးကအလ္လာဟ်ရဲ့အရေးဖြစ်မယ်ဘလို့ရှင်မူလားအဲ့တော့
nizi kul walla ajidi ya fa mimi akakeri kul walla ajidi ya fa Allah zuma duwa taw muawiya bin muawiya laisi ansari madina ma Allah mai kawa le ari ke tamanu ya ka tabuk ma jibran yau la le da rasulullah muawiya Allah mai kawa le tu janaza ko yula mala yula yula le tu sauna ba ma le amma jo tu sauna ba ma le madina ma tamanu ya ka ba ma le Tabuk ma, tamanu ya ba ma le tabuk ma jibran ga ti sabi janaza ko madina ni tabuk ko yula le da na Aku zaman ini jenazah pade, biro ya Rasulullah. Di mana tu follow amlat, na? Baki kau jua. Di mana Madinah kau jua orang, baki mana tu follow ke? Zaman ini mina, oh, di sahabi kau jenazah tu mina gembira. Tu jenazah mah pawai mu, peristiwa pada tahu senar apa biru le? Allah Akbar. Jubahnya bahagia nanti lah ya Rasulullah. Di sahabi kali surah kulhu Allah aku, kulhu Allah ahad ku terucit deh. Wahai lahi, tahi, tahi ne. Sudah kulu Allah, ahad ku anu yang panggil ne. Eri pejamu, eri tubu gembira. Ha, Abu Dhar kipari, tamalumnya nama tahi ne. Jibayin yau lari. Ya Rasulullah tu Abu Dhar mahula. Tamalumnya menshire, Jibayin ni belum dile. Abu Dhar tubi. Ya Rasulullah, ni jiwa masyire, dudari teh, obu masyire, peristari ga poti ne. Allah. Turama ba kaumu shire, ba khususia chile. Abu Dhar ka anu yang kulu Allah panggil ne. Bas. Di lesson ini aku bingung ni, ni di kulu Allah acik dia apa? Allah di mana mimi kekiri gutau, tapi aku dekat dulu siri patuh sewaku aku yayu, jono kau di sini oma, Allah jono dulu alugu, amelun hebat cimi namu bali, aku insyaallah salah bersih di mana sini firman, aku roti bini ni kain dia dulu, alu di dalam sebilo kain dia apa?